민글라바 한 주간 잘 지내셨죠? 자, 찬양대에 들어가시면 되겠습니다. 같이 인사하는 시간을 갖도록 하겠습니다. 한 10년 만에 만난 사람처럼 그렇게 인사를 나눠주시기 바랍니다. 10နှစ်လောက်ခွဲခွာရပြီးတော့မှပေါ့နော်ပြန်တွေ့တဲ့သူလိုမျိုးနှုတ်ဆက်ဖို့ဖြစ်ပါတယ် 자, 성경을 같이 찾겠습니다. ဆိုတော့ကျွန်တော်ကျမ်းစာအတူတူကရှာရ 시편 127편. စာလံ120ခွန်ဖြစ်ပါတယ် 자, 1절, 2절을 같이 읽겠습니다. အငယ်1နဲ့2ကိုအတူတူကဖတ်ကြည့်အောင် 그리고 128편도 1절, 2절을 같이 읽겠습니다. ဆိုပြီးတော့128အငယ်1နဲ့2လည်းဆက်ပြီးဖတ်ရအောင် 자, 같이 기도하겠습니다. အတူတူကဆုတောင်းရအောင် 사랑과 은혜가 풍성하신 우리 아버지 하나님, 하나님의 피로 저희를 구원해 주시고 주님과 복음을 위해서 살 수 있도록 기회 주심을 진정 감사합니다. ချစ်ချင်းမြတ်တာကျေးဇူးတရားနဲ့ကြွားပြည့်စုံတော်မူသောဖဖျားကျွန်တော်ကိုဖဖျားရဲ့သွေးတော်အဖြစ်ယူနှုတ်ကယ်တင်ပေးသည့်တမကဖဖျားရဲ့ခန္ဓာဖြစ်တဲ့အသင်းတော်ရဲ့မှာတတလျှောက်လန်းနိုင်ဖို့အခွင့်အရေးပေးထားတဲ့အတွက်အထူးပဲကျေးဇူးတင်ပါတ 우리가 ယ် 육신을 입고 살아있는 숨을 쉬는 동안에도 평생에 주님의 은혜를 잊지 않고 그 은혜에 보답하는 삶을 끝까지 살아갈 수 있도록 우리의 마음과 결심이 변하지 않도록 또 우리의 삶을 지켜주시고 도와주시옵소서. ကျွန်တော်ဒီခန္ဓာနဲ့အသက်ရှင်နေတဲ့ကာလတစ်လျှောက်မှာလည်းပဲဖဖျားကျွန်တော်ပေါ်မှာပြုထားတဲ့အရာကိုအမြဲအောက်မေ့ပြီးတော့မှအသက်တာကိုရှောက်လန်းသွားနိုင်ဖို့အတွက်လိုအပ်သောခွန်အားဆွမ်းများကိုလည်းပဲပြင်ဆင်ပေးပြီးတော့မှကျွန်တော်ရဲ့စိတ်များပြောင်းသွားတဲ့အရာမျိုးတွေမဖြစ်အောင်မဆာပြီးတော့မူပါ 하나님의 피로 구속받은 모든 지체들 끝까지 복음을 위해서 쓰임 받다가 부끄러움 없이 주님 앞에 설 수 있도록 축복해 주시옵소서. ဖဖျားရဲ့တွေ့တော်အဖြစ်ယူနှုတ်ထားခြင်းခံရတဲ့သူတစ်ယောက်မကျန်ဒီဖဖျားရဲ့အမှုမှာအဖို့တန်စွာအသုံးပြုခြင်းခံရပြီးတော့မှဖဖျားရှိပြန်သွားသောသူများဖြစ်နိုင်အောင်မဆာတော့မူပါ 잠시 후면 우리가 뵙게 될 주님 앞에 그 영광 가운데 우리의 사랑하는 가족들이 다 함께 참여되어질 수 있도록 구원의 축복을 허락해 주옵소서. တိတ်မကြခင်ဖဖျားရှိပြန်ပြီးတော့မှရက်တဲ့ခါမှာလည်းပဲကျွန်တော်ချစ်ရတဲ့မိသားစုတစ်ယောက်မကျန်အတူတူကပြန်ပြီးတော့မှရက်နိုင်ရတဲ့ဘုံတရေကောင်းကြီးကိုလည်းပဲချပြီးတော့မူပါ 우리의 기도의 응답을 받기에 합당한 삶을 바르게 살아갈 수 있도록 오늘도 주님의 뜻을 깨닫게 하시고 그 하나님의 뜻을 마음판에 새길 뿐만 아니라 지켜 행하는 그 일에 각 사람에게 복을 허락해 주옵소서. ထို့ပြင်ကျွန်တော်တောင်းလျှောက်နေတဲ့ဆုတောင်းချက်များပြီးဝနိုင်ဖို့ကိုင်းညီတဲ့တက်တာနဲ့တက်ရှင်နိုင်ရတဲ့အခွင့်အရေးမှာဇာတိတမကယနေ့မှလည်းပဲထိုကဲ့သို့ကိုင်းညီစွာတက်ရှင်နိုင်ဖို့လိုအပ်တဲ့နှုတ်ဘက်တော်များကိုချထားပေးပြီးတော့မှထိုအတိုင်းလိုက်ရှောင်နိုင်ရတဲ့အခွင့်အရေးလည်းပဲပြင်ဆင်ပြီးတော့မူပါ 주님 오시기 가까운 이때 혹 실족하여 세상에 흘러 떠내려가는 자들이 없도록 지켜주시옵소서. ထို့ပြင်ဖဖျားတစ်ဖန်ပြန်ကြွလာဖို့ရံမဲနီးကပ်နေဖြစ်တဲ့အတွက်ကြောင့်မလို့လဲကြပြီးတော့မှလောကရဲ့ပြန်လွင့်သွားသောသူများမရှိရလျောက်မဆာတော့ဘူးပါ 영원한 것을 위해서 영원하지 않는 것을 허비하며 살아갈 수 있도록 도와주시옵소서. ထာဝရတည်မြဲတဲ့အရာအတွက်ထာဝရတည်မြဲခြင်းမရှိသောအရာများကို
ရင်ပြီးတော့မှအသက်ရှင်နိုင်ရတဲ့အခွင့်ကိုမဆာတော့ပါ 교제 가운데 떨어져 있는 우리 형제 자매들 있다면은 첫사랑을 회복하고 다시 주님과 복음을 살 수 있도록 기회를 다시 한번 허락해 주옵소서. မေတ္တာရာနဲ့ကွာနေတဲ့ညီကိုမောင်နှမများရှိနေမယ်ဆိုရင်လည်းပဲရှေးဥစွာသောမေတ္တာပြန်ပြီးတော့မှနလန်ထူပြီးတော့ပြန်ပြီးတော့မှစုဝေးတဲ့အမှုကိုအားထုတ်နိုင်ရတဲ့အခွင့်ကိုမဆာတော့ပါ 생활 가운데 여러 가지 어려움과 고난 중에 있는 형제 자매 있다면 그 형편을 아시오매 합당하신 말씀으로 그 마음을 붙잡아 주시고 믿음으로 주님 바라보며 이겨갈 수 있도록 도와주시옵소서. ထို့ပြင်တတ္တာမှာမကိုင်းညီတဲ့အရာများရှိနေမယ်ဆိုလို့ရှိရင်လည်းပဲပြန်ပြီးတော့မှနှုတ်ဘတ်တော်အဖြစ်ထုတ်ကင်မှုကိုခံရပြီးတော့မှတမတ်တဲ့တတ္တာများပြန်ပြီးဖြစ်လာနိုင်ရတဲ့အခွင့်ကိုမဆာတော့ပါ 끝까지 주님을 바람으로 말미암아 주님이 감당할 시험만 허락하셨다라는 믿음으로 이기게 도와주시옵소서. အဆုံးထိဖတ်ဖျားဟုတ်တာမျိုးကြည့်တော့တတ္တာများဖြစ်နိုင်အောင်မဆာပေးပြီးတော့မှဖတ်ဖျားဆိုလို့ရှိရင်ခံနိုင်တဲ့အမှုရာများဟုတ်တာပေးတွေ့တယ်ဆိုပြီးတော့မှယုံကြည်ခြင်းရှိနိုင်အောင်မဆာတော့ပါ 그래요 주변에 있는 사람들에게 하나님의 자녀인 것을 증거하게 해 주옵소서. ထိုကဲ့သို့ဖြစ်ခြင်းအဖြစ်ဘေးပတ်ဝန်းကျင်မှာရှိတဲ့သူတွေကိုလည်းပဲဖတ်ဖျားရဲ့တာသမီဖြစ်တဲ့ဆိုတာကိုတသက်ပြနိုင်ရတဲ့အခွင့်ကိုမဆာတော့ 또 ပါ 육신의 병이 있는 형제 자매들 주님의 치료의 손길로 회복시켜 주시고 주님을 위해서 살 수 있게 기회 허락해 주옵소서. ခဏပိုင်းဆိုင်ရာမကြမ်းမာဖြစ်နေသောသူများရှိနေမယ်ဆိုလို့ရှိရင်လည်းပဲဖတ်ဖျားရဲ့လက်တော်အဖြစ်ထိတွေ့ပေးပြီးတော့မှကုသပေးသနာတော်ပါ 또한 그 육신의 병을 하나님이 주신 은혜의 가시로 받아들여서 감사함으로 더욱더 연약함을 깨닫고 주님을 의지하여 더 능력 있게 살아갈 수 있게 인도해 주시옵소서. ထို့ပြင်ခဏပိုင်းဆိုင်ရာမကြမ်းမာဖြစ်နေတဲ့အရာဆိုလို့ရှိရင်လည်းပဲတကယ်ပဲထိုအရာကိုအောင်မြင်တော်လာပြီးတော့မှအသက်တာကိုအောင်မြင်စွာရှောက်လန်းနိုင်သောသူများဖြစ်နိုင်အောင်မဆာတော့ပါ 또 다음 한 주간에 있을 청년의 집회 가운데 이번에 꼭 구원받아야 될 영혼들을 주님 앞에 인도해 주시고 구원의 역사로 말미암아 하나님께 영광이 돌아갈 수 있도록 하나님의 복음이 한 주간 유감없이 전파되도록 도와주시기를 함께해 주시기를 간절히 바랍니다. ထို့ပြင်လာမယ့်ပတ်မှာရှိမဲ့လူငယ်ကျန်းစာတနန်းနဲ့လည်းပဲတူပါရှိပေးပြီးတော့မှဖတ်ပြတူပါရှိပေးပြီးတော့မှအမှုကိုထရှားစေခြင်းအဖြစ်တပတ်တာနောက်ဆက်တာစီမရှိတာပြောနိုင်ရတဲ့အခွင့်ကိုချပေးသည့်တမကဖတ်ပြရဲ့အမှုထရှားသောတနန်းဖြစ်နိုင်ရတဲ့အခွင့်ကိုမဆာတော့ 우리 모든 교회를 하나님의 복음을 증거하는 일에 더욱 귀하게 써 주시옵소서. ကျွန်တော်အသင်းတော်တိုင်းကိုလည်းပဲဖတ်ပြရဲ့ဧဝံဂေလိတရားအတွက်ဖို့တန်စွာအသုံးပြုပြီးတော့ 더욱더 전도의 문을 열어 주시옵소서. ပို့ပြီးတော့မှဧဝံဂေလိတရားများကိုလည်းဖွင့်လှစ်ပေးတော့ 복음의 일꾼들을 도와주시옵소서. ဒီဧဝံဂေလိတရားအတွက်အမှုဆောင်မဲ့စေကံများကိုလည်းမွေးထုတ်ပေးတော့ 그 가정을 성령의 이로로 평안케 해 주옵소서. တို့ပြင်မှုတော်ဆောင်တိုင်းရဲ့အိမ်တော်မိသားစုများကိုလည်းပဲဖတ်ပြညီသက်ခြင်းနဲ့ပဲရည်စီတော်မူပါ 더욱더 귀한 충성된 일꾼을 세워 주시옵소서. ပို့ပြီးတော့မှသစ္စာရှိမဲ့ငယ်သားများကိုလည်းပဲဖတ်ပြမွေးထုတ်ပေးတော်မူပါ 오늘도 주 성령께서 함께 하시며 시종을 주간에 주실 줄 믿고 감사하며 예수님의 이름으로 기도합니다. ဒီနေ့အချိန်တိုင်းမှာလည်းပဲတရှင်တော်ဝင်တော်တူပါရှိပေးပြီးတော့မှအစီအစဉ်မှာလည်းပဲဖတ်ပြလမ်းပြပေးသွားမယ်ဆိုတာယုံကြည်ပြီးသခင်ရှုနာမ၌ဆုတောင်းပါတယ်ဖာ 아멘. 5월 달에는 특별히 여러 가지 많은 행사가 껴 있는 것 같습니다. ဆိုတော့ဒီ9လပိုင်းထဲမှာပေါ့နော်ဟိုအထူးအစီအစဉ်တွေအမျိုးမျိုးပေါ့နော်ရှိနေပါတယ် 특별히 이 가정을 위한 행사들이 5월 달에 전 세계적으로 있습니다. ဆိုတော့အထူးသဖြင့်ဟိုအိမ်တော်မိသားစုနဲ့ပတ်သက်တဲ့အထူးအစီအစဉ်လေးတွေကဒီ9လပိုင်းထဲမှာပေါ့နော်ကဘာနဲ့အဝမ်းရှိနေရလဲဖြစ်ပါတယ် 모든 하나님을 믿는 분들이라면 주님께서 가정을 든든히 세워주시고 지켜주시고 그 가정이 번영되게 해주실 것을 드리는 그 기도가 끊이지 않을 거라고 생각됩니다. ဆိုတော့နော်ဖျားခင်ကိုယုံကြည်ခြင်းရှိရပေါ့နော်အိမ်တော်မိသားစုတိုင်းရဆိုလို့ရှိရင်ဆိုတော့အိမ်တော်တာယာပြီးတော့မှပေါ့နော်တည်တတ်နိုင်မှုအတွက်ပြီးတဲ့အခါမှာဖျားအားဖြင့်ဟိုတိုးပွားတဲ့အမှုရာတွေရှိဖို့အတွက်အမြဲဆုတောင်းနေကြမှာပဲဖြစ်ပါတယ် 자, 여기 시편 127편과 128편에서 하나님이 가정을 세워주시는 그런 어떤 원리를 그런 방법을
우리가 배울 수 있습니다. ဆိုတော့အခုဒီစာလံ129 128အဖြစ်လဲပဲဖခင်ကဘယ်လိုနီလန်းနဲ့အိမ်တောင်ကိုပေါ့နော်တိဆောက်ပေးသွားသလဲဆိုတာကိုဖော်ပြပေးထားတာဖြစ်ပါတယ် 결론은 하나님이 함께 하지 않는 가정은 결국은 망하게 될 겁니다. ဆိုတော့အချုပ်ကတော့ဖခင်အတူမပါရှိဘူးဆိုရင်အဲ့အိမ်တောင်ကပျက်စီးခြင်းပဲဖြစ်ပါတယ် 결코 그 가정이 세워질 수 없을 겁니다. ဆိုတော့အဲ့ဒီအိမ်တောင်ကရက်တည်နိုင်မှာမဟုတ်ပါဘူး 그래서 하나님이 세워주시지 않으면 사람의 어떤 수고와 노력은 다 헛되게 될 뿐입니다. ဆိုတော့ဖခင်သခင်ကတိဆောက်ပေးတာမျိုးမဟုတ်ဘဲနဲ့လူရဲ့စူးစမ်းအားထုတ်မှုနဲ့ပဲဆိုလို့ရှိရင်တော့ဘောနော်အကျိုးမဲ့တွေပဲဖြစ်သွားမှာဖြစ်ပါတယ် 그 가정을 세우기 위한 많은 수고와 노력은 필요합니다. ဆိုတော့အိမ်တောင်ကိုတိဆောက်နိုင်ဖို့အတွက်အိမ်တောင်ရက်တည်နိုင်ဖို့အတွက်ဆိုရင်များစွာသောအပင်ပန်းခံရတဲ့အရာအနစ်နာခံရတဲ့အရာတွေရှိပါတယ် 그 각 가정의 구성원들이 각자의 위치에서 책임감을 가지고 수고하고 노력하는 것은 필요합니다만 ဆိုတော့ဘောနော်အိမ်တောင်မှာပါဝင်တဲ့အဖွဲ့ဝင်တွေမိသားစုဝင်တွေကလည်းပဲကိုယ့်ရဲ့နေရာကနေပြီးတော့မှအပင်ပန်းခံပြီးတော့မှဝရိယရှိစွာလုပ်ရမယ့်အပိုင်းတွေလည်းပဲဘောနော်လိုအပ်တယ်လို့ 하나님이 없는 수고와 열심은 아무런 결과가 없는 결국 헛되게 되는 일이 될 뿐이라고 말씀을 하고 ဒါ 있습니다. ပေမဲ့ဖျားသခင်မပါဘဲနဲ့စူးစမ်းအားထုတ်မှုတသက်နဲ့ပဲသွားမယ်ဆိုလို့ရှိရင်ရလက်ကတော့အကျိုးမဲ့ဖြစ်သွားနိုင်တယ်ဆိုပြီးတော့မှဘောနော်ပြောလို့ရပါတ 그래서 ယ် 우리의 가정이 세워지기 위해서는 임마누엘 하나님이 되셔야 된다라는 겁니다. ဆိုတော့အဲ့အတွက်ကြောင့်မလို့ကျုံတို့ရဲ့အိမ်တောင်ကတိဆောက်ခြင်းပေါ့နော်ဖြစ်နိုင်ဖို့အတွက်ဆိုလို့ရှိရင်အီမာနွေလဖခင်အတူပါရှိဖို့လိုအပ်တယ် 하나님께서 우리의 가정에 함께 하신다라는 확신 위에 그 믿음 위에 그리고 각 가정의 구성원이 책임감을 가지고 자기 역할을 하나님 말씀에 따라서 순종하고 살아갈 때 그 가정을 하나님께서 세워 주신다라는 겁니다. ဆိုတော့ဖျားသခင်ကငါတို့အိမ်တောင်နဲ့အတူပါရှိနေတယ်ဆိုတော့အဲ့ဒီရဲ့ယုံကြည်မှုအဲ့ဒီအချက်ကိုပေါ့နော်ချုပ်ကင်ထားတာဖြစ်ဖို့လိုအပ်တယ်ပြီးတဲ့အခါမှာမိသားစုဝင်တိုင်းကလည်းပဲဆိုတော့ကိုယ့်ရဲ့နေရာကနေပြီးတော့မှကိုလုံးဝမဲ့အပိုင်းကိုတာဝန်သိစိတ်နေပေါ့နော်စူးစမ်းပြီးတော့မှလုပ်ဖို့လိုတယ်အဲ့ဒါဆိုလို့ရှိရင်ဖျားကအဲ့ဒီရဲ့အိမ်တောင်ကိုတိဆောက်ပြီးတော့မှဖြစ်ပါတယ် 그래서 수고한 대로 하나님이 축복을 해 주심으로 말미암아 그 가정이 참으로 그리스도의 가정으로 세워져 가는 것입니다. ဆိုတော့အပင်ပန်းခံတဲ့ပုံမှာမူတည်ပြီးတော့လည်းပဲဖျားကကောင်းကြီးတွေကိုပေါ့နော်ချပေးမှဖြစ်တဲ့အတွက်ကြောင့်မလို့ဆိုတော့အဲ့ဒီရဲ့အိမ်တောင်ဟာဆိုလို့ရှိရင်ပို့ပြီးတော့မှရက်တည်နိုင်တဲ့အိမ်တောင်ဖြစ်လာမှာဖြစ်ပါတယ် 그리고 그 그리스도의 가정을 통해서 하나님께서는 또 다른 가정을 세워 가시는 일을 계속해서 하실 겁니다. ဆိုတော့ပြီးတဲ့အခါမှာတကယ်ပဲခရစ်ရဲ့အိမ်တောင်ပေါ့နော်ပြီးသားတဲ့အတွက်ကြောင့်မလို့အဲ့ဒီအိမ်တောင်အားဖြင့်နောက်ထပ်ခရစ်ရဲ့အိမ်တောင်တွေရှိလာအောင်လည်းပဲပေါ့နော်လှုပ်သွားလို့ရမှာဖြစ်ပါတယ် 그리고 그렇게 하나님을 경외하고 그 도에 순종하며 살아가는 그 가정 가운데 자란 자녀는 틀림없이 하나님의 귀한 일꾼으로 잘 준비되어 갈 겁니다. ဆိုတော့ထာဝရဘုရားကိုကြောက်ရွံ့ပြီးတော့မှလန်ခီတော်တို့ကိုလိုက်နေတဲ့အိမ်တောင်အဲ့ဒီရဲ့လင်မယားကြားနေပြီးတော့မှကြီးပြင်းလာတဲ့သားသမီးတွေကလည်းပဲဖះရှိမှပြန်ပြီးတော့အဖိုးတန်စွာအသုံးပြုခြင်းခံရတဲ့သားသမီးတွေဖြစ်မှာဖြစ်ပါတယ် 그래서 하나님은 원하시는 곳에 그 자녀를 화살로 쏘시는 겁니다. ဟိုနော်အဲ့ဆိုလို့ရှရင်ဖះသခင်ကလည်းပဲသူ့လိုရှိတဲ့အရက်ကိုအဲ့ဒီရဲ့သားသမီးတွေကိုပေါ့နော်မြားလို့ပဲပြစ်လိုက်မှာဖြစ်ပါတယ် 그래서 하나님이 원하시는 곳에서 하나님의 일을 그 자녀를 통해서 이루어 가실 수 있도록 하나님은 그 자녀를 또 귀하게 쓰실 겁니다. ဆိုတော့နော်ဖះလိုရှိတဲ့အရက်မှာအဲ့ဒီသားသမီးတွေကိုပေါ့နော်သုံးနိုင်ဖို့အတွက်ဖះကလည်းပဲသူတို့ကိုတန်မိုးရှိစွာပေါ့နော်အသုံးပြုပေးသွားမှာဖြစ်ပါတယ် 하나님이 가정을 세워 주신 목적이 무엇일까요? ဆိုတော့ဖះကအိမ်တောင်ကိုတိဆောက်ပေးရတဲ့ရည်ရွယ်ချက်ကဘာလဲ 왜 가정을 세우려고 하실까요? ဆိုတော့နော်အိမ်တောင်ကိုဘာကြောက်ပေါ့နော်တိဆောက်ပေးတာလဲ 예, 그 가정을 통해서 하나님이 계획하신 일이 있습니다. ဆိုတော့အဲ့ဒီအိမ်တောင်တဲ့အိမ်တောင်အားဖြင့်ဖះကအစီအစဉ်ဆွဲနေတဲ့အရာတွေရှိပါတယ် 여러분, 이 땅에 예수님이 왜 오셨는지 아십니까? ဆိုတော့ညီကိုမောင်မဒီမြေပေါ်ကိုသခင်ရှုဘာကြောက်လာခဲ့တာလဲ 하나님의 나라를 세우러 오셨죠. ဖះသခင်ရဲ့နိုင်ငံကိုထူထောင်ဖို့ဆိုပြီးပြောတာတဲ့
여러분 이 땅에 하나님의 나라가 어디에 있습니까? ဒါဆိုရင်ဒီမြေမှာဖျားသခင်ရဲ့နိုင်ငံကဘယ်မှာရှိရလဲ 먼저 구원받은 사람 속에 하나님의 나라가 임했습니다. ဆိုတော့အရင်ဆုံးကယ်တင်ခြင်းရတဲ့သူရဲ့အထဲမှာဖျားရဲ့နိုင်ငံရှိ 그리고 နေတာဖြစ် 구원받은 တယ် 사람들의 모임 가운데 하나님의 함께 하시고 그 교회가 하나님의 나라인 것입니다. ဆိုတော့ပြီးတော့ကယ်တင်ခြင်းရတဲ့သူတွေရဲ့အထဲမှာဖျားကရှိနေတာဖြစ်တဲ့အတွက်ကြောင့်မလို့အသင်းတော်ဟာဆိုလို့ရှိရင်ဖျားသခင်ရဲ့နိုင်ငံလို့ပြောလို့ရပါတ 하나님이 ယ် 하나님의 나라를 계속해서 확장해 가시는 일을 하고 계시는 ဆိုတော့ 겁니다. ဖျားသခင်ကသူ့ရဲ့နိုင်ငံကိုတောက်လျှောက်ကျေပြန့်အောင်ပေါ့နော်လုပ်နေတာဖြစ်ပါတယ် 한 사람이 구원을 받게 되면 이 하나님의 나라가 그만큼 더 확장되어 가는 겁니다. ဆိုတော့လူတစ်ယောက်အခုအတိအကျကယ်တင်ခြင်းရလာပြီဆိုရင်ဖျားသခင်ရဲ့နိုင်ငံကပို့ပြီးတော့မှကျေပြန့်လာတာလည်းဖြစ်ပါတ 그런데 ယ် 하나님의 나라의 가장 작은 최소의 단위는 두세 사람이라고 အဲ့ 말씀합니다. ဆိုဖျားရဲ့နိုင်ငံမှာပေါ့နော်အ ਨੇ ဆုံးဖွဲ့စည်းမှုကဘယ်နှယောက်ရှိရမလဲနှစ်ဦးသုံးဦးဆိုပြီးပြောတာပါလေ 두세 사람이 내 이름으로 모인 곳에 나도 그들 중에 있느니라. ဆိုတော့နှစ်ဦးသုံးဦးငါ၏နာမနဲ့စုဝေးတဲ့အလယ်မှာငါလည်းအတူရှိမည် 자, 그 두세 사람은 예수 그리스도 앞에 자기를 완전히 복종시킨 사람들입니다. အဲ့ဆိုအဲ့နှစ်ဦးသုံးဦးကလည်းပဲဘယ်လိုမျိုးဖြစ်ရမလဲသခင်ယေရှုရှေ့မှာလုံးဝဒူးထောက်တဲ့သူတွေပေါ့နော်ဖြစ်ဖို့လိုပါ 구원을 တယ် 받았을 뿐만 아니라 ဆိုတော့ကယ်တင်ခြင်းရယုံနေမကဘူး 살아도 주를 위해서 살고 죽어도 주를 위해서 죽나니 ဆိုတော့အသက်ရှင်လဲသခင်ဖျားအတွက်သေလဲသခင်ဖျားအတွက် 나의 모든 것은 다 주의 것이요 주의 뜻대로 되어지기를 원하는 간절한 소원으로 자신을 주님께 바치고 모든 것을 굴복하고 살아가는 두세 사람을 말하는 ဆို 겁니다. တော့ငါရဲ့အလုံးစုံကိုသခင်ဖျားပိုင်တာဖြစ်တဲ့အတွက်ကြောင့်မလို့ဆိုတော့ငါရဲ့အလုံးစုံဖျားထံကိုပြန်ပြီးတော့မှပေးအပ်မယ်ဆိုပြီးတော့မှပေါ့နော်ဒူးထောက်နိုင်တဲ့သူအဲ့လိုမျိုးနှစ်ဦးသုံးဦးကိုပြောတာဖြစ်ပါတယ် 육신의 사람 속에 하나님이 계실 수 없습니다. ဆိုတော့ဇာတိသမားရဲ့အထဲမှာတော့ဖျားသခင်အတူမ 육신적인 ပါရှိ 삶을 살아가는 사람 속에 하나님이 역사하실 수 ဆို 없습니다. တော့ဇာတိအရာတွေအတွက်ပဲအသက်ရှင်နေရဆိုရင်အဲ့လူနဲ့တော့ဖျားကအလောက်အတူတူလုပ်လို့မရပါဘူး 교회의 아주 작은 최소의 단위는 두세 사람인데 바로 가정이 바로 교회의 가장 작은 하나님의 나라이고 가장 작은 단위의 교회이며 하나님의 나라라고 할 수 있습니다. ဆိုတော့ကြောင့်အသင်းတော်ရဲ့ဖွဲ့စည်းမှုကအနည်းဆုံးနှစ်ဦးသုံးဦးပေါ့နော်ရှိနေရမယ်ဆိုပြီးတော့မှပြောရတာဖြစ်ပြီးတော့အဲ့အတွက်ကြောင့်အိမ်တော်မိသားစုဟာဆိုလို့ရှိရင်လည်းပဲအသင်းတော်ရဲ့ပေါ့နော်ဖွဲ့စည်းမှုတစ်ခုလို့ပြောလို့ရတာဖြစ်ပါတယ် 여러분 가정이 서지 않으면 교회가 설 수 없고 ဆိုတော့အိမ်တော်နဲ့ယက်တည်တဲ့အရာမရှိရင်အသင်းတော်လည်းယက်တည်လို့မရအောင် 그리고 나라가 바로 설 수 없는 겁니다. အဲ့တိုင်းပဲနိုင်ငံတော်မှာအသေးချာယက်တည်နိုင်မှာမဟုတ်ဘူး 나라를 이루고 있는 최소의 사회가 가정입니다. ဆိုတော့နော်နိုင်ငံတစ်ခုဖြစ်နိုင်ဖို့အတွက်ဆိုလို့ရှိရင်အသေးဆုံးအဖွဲ့အစည်းကအိမ်တော်မိသားစုတွေရှိရမှာဖြစ်တယ် 그 최소의 그 사회 속에서 자녀들이 성장하고 있습니다. အဲ့ဆိုတော့အဲ့ဒီမနော်အနေငယ်တော့ဖွဲ့စည်းလို့ပြောလို့ရတဲ့အဲ့ဒီရဲ့အိမ်တောင်ထဲမှာသားသမီးတွေကိုမွေးဖွားပြီးတော့မှကြီးပြင်းလာမှာဖြစ်ပါတ 우리의 ယ် 자녀들은 그 최소의 사회 속에서 아주 중요한 것들을 배워가고 있는 겁니다. အဲ့ဆိုတော့ကျတို့ရဲ့သားသမီးတွေကလူမှုဝန်ကျင်မှာအရင်အရေးကြီးတဲ့အရာတွေကိုလေ့လာနေရဖြစ်ပါတယ် 그래서 남편다운 남편, 아내다운 아내가 되어야 되겠죠. အဲ့အတွက်ကြောင့်ခင်မွန်းတဲ့တရားနဲ့ကိုင်ညီတဲ့ခင်မွန်းတဲ့ဇနီးတဲ့တရားနဲ့ကိုင်ညီတဲ့ဇနီးတဲ့ဖြစ်နေပါ 남편으로서는 남편의 역할을 책임감을 충실히 다해야 되며 아내로서는 아내 위치를 지키면서 아내로서의 역할을 충실히 다해야 될 ဆို 겁니다. တော့ကိုကခင်မွန်းတဲ့တရားရဲ့နေရာမှာရှိတယ်ဆိုရင်ခင်မွန်းတဲ့တရားရဲ့တာဝန်အပြည့်အဝယူပြီးတော့မှပေါ့နော်သွားနေတဲ့သူတရားဖြစ်ဖို့လိုတယ်ဇနီးတဲ့လည်းအဲ့တိုင်းပဲမိမိရဲ့တာဝန်ဝတ္တရားကိုခြေဖို့နဲ့ဇနီးတဲ့ဖြစ်ဖို့လို 그 ပါတယ် 작은 사회 속에서 우리의 자녀들이 그 질서를 배우는 겁니다. ဆိုတော့အဲ့လိုမျိုးစားတင်းငယ်တဲ့အဖွဲ့အစည်းလေးတွေမှာမှကျတို့ရဲ့သားသမီးတွေကစီးဆိုတဲ့အရာတွေကိုလေ့လာနေမှာ 아무도 가르쳐 주지 않는 ဆိုတော့ဘာမှမသင်ပေးတဲ့ 가장 중요한 내용을 ဆိုတော့အရင်အရေးကြီးတဲ့ဘယ်သူ 바로 မှ 가정을 မသင် 통해서 ပေး 배우는 နိုင်တဲ့ 겁니다. အရင်အရေးကြီးတဲ့အရာကိုအိမ်တော်မိသားစုတွေမှာလေ့ 그래서 လာနေရဖြစ်တယ် 가정에서 올바로 교육을 받고 성장한 자녀들이 세상에 나가서도 제 역할을 할 수 있는 거예요. အဲ့အတွက်ကြောင့်မိသားစုထဲမှာအသေးချာတွင်တင်မှုကိုခံထားရတဲ့ကလေးတွေကအပြင်ထွက်တဲ့အခါမှာလည်းပဲသူတို့လောက်ရမယ့်တာဝန်ပိုင်းတွေကိုကြည်ပွန်စွာလုပ်တတ်ပါတယ် 그래야 가정이 바르게 서야지 나라가 바르게 서고 그리고 나라가 번영해 갈 수 있는 겁니다. အဲကြောင့်မလို့အိမ်တော်မိသားစုတွေကအခိုင်အမာယက်တည်နေတာဖြစ်ဖို့လိုအပ်တယ်အဲ့ဒါမှနိုင်ငံလည်းပဲအခိုင်အမာပေါ့နော်ယက်တည်မဲ့ပြီးတဲ့အခါမှာတိုးတက်ထွန်းကားတဲ့အရာတွေရှိလာမှာဖြစ်ပါတယ် 우리나라가 잘 되려면 내 가정이 잘 돼야 되는 거예요. အဲကြောင့်မလို့ကိုယ်နိုင်ငံကောင်းစားတာကိုမြင်ချင်ရင်ကိုယ်အိမ်တော်ကအရင်ကောင်းစားနေဖို့လိုတယ် 내 가정이 세워져야지 나라가 세워지고 나라가 잘 될 수 있다라는 ဆိုတော့ 겁니다. ကိုယ့်ရဲ့အိမ်တော်ကအခိုင်အမာယက်တည်နေတဲ့အရာဖြစ်မှပဲနိုင်ငံကလည်းပဲအခိုင်အမာယက်တည်မှာဖြစ်ပါတယ်
자녀들을 무엇을 위해서 열심히 가르치고 교육을 시킵니까? ဆိုတော့အခုကိုသားသမီးတွေကိုကိုကဘာတွေကိုပေါ့နော်ကြိုးကြိုးစားစားတွန့်တင်လမ်းပြပေးနေလဲ 오로지 무엇을 추구하게 만듭니까? ဆိုတော့သူတို့ကိုဘာကိုရှာတက်တက်ကလေးပဲဖြစ်အောင်ကိုကလုပ်ပေးနေရလဲ 오로지 돈이에요. ပတ်စံပဲလား 중학생만 되면은 꿈이 뭔지 아세요? ဆိုတော့အလက်တန်းလောက်ပဲဘောနော်အလေတန်းចောင်းသားလောက်ပဲရောက်သေးတယ်ကလေးတွေရဲ့အိမ်မက်ကဘာဖြစ်သွားလဲ 외국 가서 돈 버는 거예요. နိုင်ငံခြားသွားပြီးပတ်စံရှာမယ် 그게 꿈입니다. အဲ့ဒါသူတို့ရဲ့အိမ်မက်တွေဖြစ်နေတယ် 대학을 깊이 읽고 가려고 하는 목적이 뭐예요? ဆိုတော့ဘောနော်ဒါပေမဲ့တချို့ကကြတော့တက္ကသိုလ်အထိမရမကတက်တယ်အဲ့ဒါလည်းရည်ရွယ်ချက်ကပါလဲ 공부를 열심히 하려는 목적이 뭐예요? ဆိုတော့စာတွေကိုကြိုးစားစားလုပ်နေတဲ့ရည်ရွယ်ချက်ကပါ 의사가 되려고, ဆိုတော့ဆရာဝန်ဖြစ်ဖို့ 엔지니어가 되려고. အင်ဂျင်နီယာဖြစ်ဖို့ 왜? 돈을 많이 ဘာ 버니까. ကြောက်လဲပတ်စံအများကြီးရှာနိုင်တယ် 그게 목적입니다. အဲ့ဒါပဲရည်ရွယ်ချက်က 추션을 열심히 가르치고 돈을 들여가면서 아이들을 교육시키는 이유가 ဆိုတော့ပတ်စံအကုန်ခံပြီးတော့မှကျူရှင်မှာပေါ့နော်ထပ်ပြီးတော့ထားပေးတယ်အဲ့လိုမျိုးသင်ပေးနေရတဲ့ရည်ရွယ်ချက်ကရောပါလဲ 부모가 그런 목적을 가지고 자녀를 가르친다면 ဆိုတော့ဘောနော်မိဘတွေကရည်ရွယ်ချက်တွေပေါ့နော်အသေးချာချမှတ်ပြီးတော့မှကိုယ့်ရဲ့ကလေးတွေကိုတွင်တင်မှုတွေလုပ်ပေးမယ်ဆိုရင် 이 세상은 어떻게 되겠습니까? ဒီလောကကြီးဘယ်လိုဖြစ်လာမလဲဆိုတာ 이 세상의 부모들은 자녀들을 그렇게 교육시킨다 할지라도 အဲ့ဆိုတော့လောကပိုင်းဆိုင်ရာမိဘတွေကသူတို့ရဲ့သားသမီးတွေကိုခုနပုံစံမျိုးနဲ့သင်ပေးတယ်ဆိုတဲ့ထားအောင် 하나님을 믿는 가정, 구원받은 가정은 ဆိုတော့အခုဖျားကြီးကိုယုံကြည်တယ်ဆိုတဲ့အိမ်တောင်ကတချင်းရထားတဲ့အိမ်တောင်တွေအနေနဲ့က 자녀를 교육시키는 목표가 남달라야 될 겁니다. ဆိုတော့ကိုယ့်သားသမီးတွေကိုတွင်တင်လမ်းပြနေတဲ့ရည်ရွယ်ချက်ကကွဲပြားနေဖို့တော့လိုပါတယ် 시험 기간만 되면은 애들을 교회 안 보내요. ဆိုတော့ဆောင်ဝေးပွဲရှိတယ်ဆိုပြီးတော့မှကလေးတွေကိုကြောက်မလွတ်တော့ဘူး 시험 잘 봐야 된다는 겁니다. ဆိုတော့ဆောင်ဝေးပွဲပဲအောင်ဖို့လို 그러니까 교회 안 가도 된다는 겁니다. အဲ့ဒီအချိန်မှာဖျားကြောက်မတက်လဲရတယ် 세단 시험만 되면은요. ဆိုတော့10တန်းရောက်သွားရင်ပို့ဆို 1년 내내 안 나와요. တစ်နှစ်လုံးလုံးကလေးတွေပျောက်ကုန် 애는 나오고 싶은데 ဆိုတော့ကလေးတချို့ကလေးတွေကလာကျင်တယ် 부모가 안 ဒါပေ 보냅니다. မဲ့မိဘတွေကတားထားတယ် 그래서 대학을 들어갔습니다. အဲ့လိုနဲ့တက္ကသိုလ်တက်နိုင်တယ်ထားလိုက် 어떻게 되죠? ဘယ်လိုဖြစ်သွားလဲ 세상으로 빠져버리는 겁니다. လောကတွေပဲနှိမ့်မွန်းသွားတယ် 돌이킬 수 없게 되는 거예요. ပြီးတော့ပြန်လှည့်လို့လည်းမရဘူးကိုကပြင်ကျင်လို့လည်းပြင်လို့မရတော့ 하나님과 상관없는 삶을 살아갑니다. ပြီးတော့ဖျားသခင်နဲ့မဆိုင်တဲ့အသက်တာနဲ့အသက်ရှင်တယ် 그냥 모양만 그리스도인이에요. ဆိုတော့ဟန်မဲရှိတော့တဲ့ခရိယန်ဆိုပြီးတော့ 완전히 죽은 삶을 살아갑니다. အသက်တာကြတော့လုံးဝအသေးဖြစ်နေပါတယ် 그 무슨 의미가 있습니까? အဲ့ဆိုရင်ဘာအဓိပ္ပာယ်ရှိမှာလဲ 그래서 가정이 정말 그리스도인 가정으로 세워져야지 교회가 세워지고 든든하게 서고 교회가 든든하게 서야지만이 또 하나님의 나라가 더욱더 확장되고 하나님이 도와주실 수밖에 없도록 만들어야지 축복받는 가정이 되고 나라가 될 겁니다. ဆိုတော့အဲ့အတွက်ကြောင့်အိမ်တော်ကခရိယန်အိမ်တော်ပေါ့နော်ပိတာဖို့လိုအပ်တယ်အဲ့ဒါမှသာလင်အသင်းတော်ကလည်းပဲအခိုင်အမာပေါ့နော်ယက်တည်နိုင်မှာဖြစ်တယ်အဲ့လိုမျိုးယက်တည်နိုင်လို့ရှင်ဖခင်ကကူညီပြီးတော့မှကောင်းကြီးပေးခြင်းတယ်ပေါ့နော်သူတွေဖြစ်မှာဖြစ်တယ်အဲ့ဆိုတော့နိုင်ငံမှာဆက်ပြီးတော့မှအသေးချာယက်တည်နိုင်မှာမျိုးဖြစ်ပါတယ် 하나님은 우리를 도와주시는 분입니다. ဆိုတော့ဖခင်သခင်ကကျုံးတို့ကူညီပေးခြင်းတဲ့ပုဂ္ဂိုလ်ဖြစ်တယ် 변하지 않죠. အဲ့ဒီရဲ့စိတ်တဘောကမပြောင်းလဲဘူး 어떤 사람을 ဒါပေ 도와주겠습니까? မဲ့ဘယ်လိုလူကိုပဲကူညီပေးမလဲ 어떤 가정을 ဆို 도와주겠습니까? တော့ဘယ်အိမ်တော်ကိုဖခင်ကကူညီပေးခြင်းမလဲ 하나님이 도와주실 수밖에 없도록 살아가는 것은 우리의 책임인 거예요. အဲ့ဆိုတော့ဖခင်ဘက်ကနေပြီးတော့မှကူညီပေးခြင်းတဲ့စိတ်ဖြစ်အောင်အသက်ရှင်ဖို့ကကျုံတို့ရဲ့အပိုင်းဖြစ်ပါတယ် 전혀 하나님이 도와주실 수 없도록 그렇게 살아가면서 ဆိုတော့ဖခင်ကူညီပေးလို့မရအောင်ကိုယ်အသက်ရှင်နေတယ် 하나님의 도움을 구하는 기도는 전혀 응답을 기대할 수 없을 ဆို 겁니다. တော့ပြီးတော့ဖခင်ကူညီပေးပါဆိုပြီးတော့မှတောင်းနေမယ်ဆိုရင်တော့အဲ့ဒီရဲ့အဖြေကိုရမှာမဟုတ်ပါဘူး 그래서 이 127편에 집을 하나님이 세워주셔야지 그 사람의 수고와 노력이 헛되지 않는다라고 말씀을 하시고 ဆိုတော့ကြောင့်ဒီဆာလံ129ကိုကြည့်မယ်ဆိုရင်အိမ်ကိုဖခင်ကတိဆောက်ပေးမှပဲအဲ့လူကအပင်ပန်းခံပြီးတော့မှလှုပ်ဆောင်တဲ့အရာတွေအကျိုးမဲ့မဖြစ်ဘူးဆိုပြီးပြောတာပါ 그리고 그 각 가정의 구성원들이 하나님을 경외하고 그 하나님의 말씀대로 순종하고 살아갈 때야만이 하나님이 그 가정을 도와줄 수 있다.
그 나라를 도와줄 수 있다. 이렇게 말씀하고 있는 ဆို 겁니다. အဲ့တိုင်းတော့မကောက်ဘူးဘောနော်ဒီအိမ်တော်မိသားစုမှာပါတယ်မိသားစုဝင်တွေကလည်းပဲဖះကိုကြောက်ရွံ့ပြီးတော့မှနာခံတဲ့အသက်တာနဲ့ပေါ့နော်အသက်ရှင်နေဖို့လိုအပ်တယ်အဲ့ဒါမှသာလျှင်ဖះကကူညီပေးမှဖြစ်ပြီးတော့မှအဲ့ခါမှာကိုယ်နဲ့ပတ်သက်ပြီးတော့မှနိုင်ငံပါဆက်ပြီးတော့မှကူညီပေးခြင်းခံရမှာဖြစ်ပါတယ် 수고하고 노력한 것이 헛되지 않도록 지켜주시고 그 결실을 얻도록 하신다라는 겁니다. ဆိုတော့ကိုယ်ပင်ပန်းခံပြီးတော့မှစူးစမ်းပြီးတော့လုပ်တဲ့အရာတွေအကျိုးမဲ့မဖြစ်သွားရအောင်ရလက်ပေါ့နော်ရတဲ့အရာမျိုးဖြစ်အောင်ဘုရားကလုပ်ပေးမယ်ဆိုတာဖြစ်ပါ 그래서 တယ် 결과적으로는 형통하고 축복받는 가정이 되도록 하신다라는 겁니다. ဆိုတော့အဲ့လိုမျိုးနဲ့ရလက်အနေနဲ့ကကောင်းစားပြီးတော့မှကောင်းကြီးတွေခံစားရတဲ့အိမ်တော်ဖြစ်အောင်လုပ်ပေးမယ်ဆိုတာဖြစ်ပါတယ် 자, 그래서 제일 먼저 이 가정이 주님 안에서 이 하나님의 나라로 이 가정이 세워지기 위해서는 하나님이 한 사람을 먼저 구원케 하시는 일을 하십니다. ဆိုတော့အဲ့အတွက်ကြောင့်အရင်ဆုံးအိမ်တော်ကဖះအားဖြစ်ပေါ့နော်တိဆောက်တဲ့အရာမျိုးဖြစ်သွားနိုင်ဖို့အတွက်ဆိုလို့ရှိရင်ဖះကအရင်ဆုံးလူတစ်ယောက်ကိုပေါ့နော်ကယ်တင်ချင်းပေးမှာဖြစ်ပါတယ် 확실히 한 사람이 먼저 구원받게 하셔서 그 다음에 그 가정에 구원의 축복을 임하시게 한 이후에 그 가정을 든든하게 세워가시는 작업을 하시는 거예요. ဆိုတော့အရင်ဆုံးတစ်ယောက်ကိုအတိအကျပေါ့နော်ကယ်တင်ချင်းရအောင်လုပ်ပေးတဲ့အရာရှိမှဖြစ်တယ်အဲ့ဆိုလို့ရှိရင်အဲ့တစ်ယောက်နဲ့ပတ်သက်တဲ့မိသားစုတွေကလည်းပဲပေါ့နော်အတိအကျရလာမယ်ရက်တည်လာနိုင်မယ်အဲ့လိုမျိုးနဲ့သွားမှာဖြစ်ပါတယ် 하나님을 믿는다고 하는 기독교인 가정이 있습니다. ဆိုတော့ဘာနော်ဖျားခင်ကိုယုံကြည်တယ်ဆိုရဲခရစ်ယာန်အိမ်တော်မိသားစုစုရှိပါတယ် 아버님이 목사님이셔요. ဆိုတော့ဖခင်ကတင်းဟုတ်ဆရာဖြစ်တယ် 그런데 나중에 그 딸이 불교인하고 결혼합니다. ဒါပေမဲ့လေနောက်လေကြာရောသူ့ရဲ့သမီးကဗုဒ္ဓဘာသာဝင်တစ်ယောက်နဲ့အိမ်တော်ပြုလိုက်တယ် 자기도 불교인이 돼버린 거예요. ပြီးတော့နောက်လေကြာရောမိတဲ့ခါမှာသူ့ဘာဗုဒ္ဓဘာသာဖြစ်သွားပြီဆိုပြီးပြောပါတယ် 이슬람 사람하고 결혼합니다. ဆိုတော့ဘာနော်အစ္စလာမ်လူမျိုးနဲ့သွားပြီးတော့မှဘာနော်ခါအိမ်တော်ပြုလိုက်တယ် 그러면 이슬람은 이슬람 종교를 바꾸지 않으면 결혼을 허락하지 않죠. ဒါပေမဲ့ဘာနော်အစ္စလာမ်တွေကကြတော့ဘာသာမဝင်လို့ရှရင်ခွင့်မပြုဘူးလေအိမ်တော်ပြုဖို့ခွင့်မပြုပါဘူး 집안이 망하는 거예요, 그냥. အဲ့ဆိုတော့အိမ်နောက်ပိုင်းကနေစပြီးတော့မှအကုန်ရှုပ်ထွေးကုန်ရော 다 흐트러져 버리는 겁니다. ဆိုတော့ဘာနော်တစားစီအကုန်ဖြစ်ကုန်ရော 왜 그런 일이 생기죠? ဒါဆိုရင်အဲ့လိုမျိုးကိစ္စတွေဘာကြောင့်ဖြစ်ရလဲ 그것이 우리 주변에 일어나고 있잖아요. ဆိုတော့အဲ့လိုမျိုးကိစ္စတွေကျုံတို့ပတ်ဝန်းကျင်မှာလက်ကြည့်လိုက်တွေ့မှာပဲလေ 평생 기독교인으로 살았는데 ဆိုတော့တပွားလုံးခရစ်ယာန်ဖြစ်ခဲ့တာပဲ 아버지는 술 중독자가 되었습니다. ဒါပေမဲ့ဖခင်ကကြတော့တကယ်အယက်သမားကြီး 가족이 다 박살났어요. ဆိုတော့ပြီးတော့အိမ်တော်မိသားစုတွေလည်းအကုန်လုံးပြိုကွဲကုန်တယ် 이혼 당하고 ကွာရှင်းတာတွေဖြစ်ကုန်တယ် 가족이 다 흩어져 버렸습니다. ဆိုတော့မိသားစုတွေတယောက်တစ်ကွဲတွေအကုန်ဖြစ်ကုန်တယ် 왜 그런 일이 벌어지죠? အဲ့ဆိုအဲ့လိုမျိုးကိစ္စတွေဘာကြောင့်ဖြစ်ရတာလဲ 기독교인 가정인데 ဆိုတော့ခရစ်ယာန်အိမ်တော်မိသားစုဖြစ်နေရဲ့နဲ့ 자녀가 마약을 합니다. သားသမီးတွေကဆေးတွေသုံးနေတယ် 그 마약을 끊지를 못해요. ဆိုတော့ဘာလို့ဆေးကိုလည်းပဲသုံးနေတာမဖြတ်တောက်နိုင်ဘူး 돈이 필요합니다. အဲ့ဆိုတော့ပတ်စံတွေကလိုတာ 나쁜 짓을 합니다. အဲ့ဆိုတော့မကောင်းတာတွေလိုက် 나중에 사람도 죽이는 거예요. ဆိုတော့နောက်လူကိုတတ်တဲ့အထိ 감옥에 갑니다. အဲ့ဆိုထောင်ကြ 기독교인 가정이에요. ဒါခရစ်ယာန်အိမ်တော်မိသားစု 하나님을 믿는 가정입니다. ဖျားသခင်ကိုယုံနေဆိုပြီး 왜 그런 일이 벌어집니까? အဲ့ဆိုအဲ့ကိစ္စတွေဘာကြောင့်ဖြစ်တာလဲ 하나님이 함께 하시지 않는 가정이기 때문에 그렇습니다. အဲ့ဒါကဖျားသခင်အတူမပါရှိတဲ့အိမ်တော်လို့ပြောလို့ရပါတယ် 하나님이 언제 함께 하십니까? ဒါဆိုရင်ဖျားသခင်ကဘယ်အချိန်မှမအတူပါရှိလို့ရတာလဲ 개인적으로 한번 생각해 보죠. ကိုတယောက်စာအနေနဲ့အရင်စဉ်းစားမယ် 하나님이 나와 언제 함께 하셔요? ဖျားသခင်ကဘယ်အချိန်မှကိုနဲ့အတူပါရှိလို့ရလဲ 네? 임마누엘 하나님이 언제 되느냐 이 말입니다. ဆိုတော့အီမာနွေလဖျားကကိုယ့်အသက်တာမှာဘယ်အချိန်မှစပြီးတော့ဖြစ်မှာလဲ 언제 임마누엘 하나님이 됩니까? ဘယ်အချိန်မှဖြစ်တာလဲအီမာနွေလဖျားဆိုတာ 네? 여러분들 임마누엘 하나님 되셨습니까? ဆိုတော့ကိုယ့်အတွက်ကအီမာနွေလဖျားဖြစ်ပြီလား 언제 되셨습니까? ဘယ်တော့မှဖြစ်ခဲ့လဲ 하나님이 정말 나의 하나님, 나와 함께 하실 하나님이 언제 ဆို 되셨습니까? တော့ဖျားခင်ကငါရဲ့ဖျားခင်ဖြစ်တယ်ငါနဲ့အတူရှိတဲ့ဖျားခင်ဖြစ်တယ်အဲ့ဒီအရာကဘယ်အချိန်မှပြေဝခဲ့လဲ 언제 되셨어요? ဘယ်တော့မှဖြစ်ခဲ့လဲ
주여 주여 하는 자마다 다 천국에 들어갈 것이 아니요 그랬습니다. ဆိုတော့တခင်ကိုငါ့ကိုရှောက်တော်သူတိုင်းကောင်းကင်နိုင်ငံဝင်ရလိမ့်မည်မဟုတ်စေ 주의 이름으로 선지자 노릇하고 많은 권능을 행치 않았나이까? ဆိုတော့တခင်ရဲ့နာမ၌ဆုံးမဩဝါဒပေးတယ်များစွာသောတကိုးတွေကိုပြခဲ့တယ် 그러 그때 내가 너희에게 밝히 말하리니 ဆိုတော့ထိုနေ့၌ကငါသည်သင်တို့ 너희는 내게서 떠나가라 하리라. ဆိုတော့ငါထ၌ထွက်သွား 너희가 누구냐? သင်တို့ကဘယ်သူ 내가 လဲ 너희를 도무지 알지 ငါ 못하니 သင်တို့အလင်းမသိ 이 ဘူး 불법을 행하는 자들아. အတ္တမအမှုကိုပြုတဲ့သူ 언제 임마누엘 하나님이 되셨어요? အဲ့ဆိုဘယ်အချိန်မှာကိုယ့်အတွက်အင်မာနွေလဖခင်ဖြစ်တာလဲ 주여 주여 부릅니다. ဆိုတော့တခင်တော့ခေါ်နေတယ် 하나님을 아버지라 부릅니다. ဆိုတော့ဖခင်အဖခမဲ 하나님을 ဆို 위해서 ခေါ် 열심히 တယ် 살았습니다. ဆိုတော့ဖခင်အတွက်ဆို 당연히 ပြီး 천국갈 줄 알았습니다. ရှင်တယ်ကောင်းကင်နိုင်ငံရောက်မယ်ထင်ပါတယ် 그런데 하나님 뭐라고 하십니까? ဒါပေမဲ့ 나는 ဖခင် 너를 ကအဲ့လို 모른다. ဘယ်လိုပြောရလဲငါတင့်ကိုမသိ 너 ဘူး 어디서 왔냐? တင်ဘယ်ကနေလာ 언제 임마누엘 하나님 되셨어요? အဲ့ဆိုဘယ်တော့ကအင်မာနွေလဖခင်ဖြစ်တယ် 짝사랑하고 계시지 않습니까? တစ်ဖက်သက်အချစ်ပဲဖြစ်နေတာလားဆိုတာ 언제 정말로 임마누엘 하나님이 되시는 ဆို 겁니까? တော့ဘယ်တော့ကတကယ်အစစ်မှန်အင်မာနွေလဖခင်ဖြစ်ခဲ့လဲ 자, 사도행전 2장을 မန် 보겠습니다. တော်နှစ်ကိုကြည့်အောင် 38절 한 절만 읽겠습니다. ငယ်38ငယ်38တပိုက်ကိုကြည့်ကဖဲအောင် 제가 짜온공을 갔다 왔는데요. ဆိုတော့ကျွန်တော်ចောင်းကုန်းဆိုတဲ့မြို့ကိုတွားပြီးပြန်လာခဲ့ပါတယ် 자, 자기 남편이 의사인데 완전히 무신론자로 살아간다는 겁니다. ဆိုတော့မိမိရဲ့ခင်မွန်းတဲ့ကဆရာဝန်တစ်ယောက်ဖြစ်တယ်ဒါပေမဲ့လည်းပဲဘယ်ဖះကိုမယုံမဲနဲ့နေနေရဆိုပြီးပြောပါတယ် 부처도 믿지 않고 ဆိုတော့ဗုဒ္ဓဖះလည်းမယုံ 나는 하나님도 안 믿는다. ဖះသခင်ဆိုတာလည်းမယုံဘူး 나는 무신론자로 살란다. ဆိုတော့ငါဒိဋ္ဌိတစ်ယောက်လိုပဲအဆုံးထိသွားမှာ 이 똑똑한 사람이 တအားထက်တယ်နော် 무신론자로 살아간다는 ဒါ 거예요. ပေမဲ့လည်းပဲ तू ကဖះမဲ့ပေါ့နော်အဲ့လိုတစ်ယောက်နဲ့ပဲ 왜 သွားမယ်ဆို 그런지 ပြီးပြောတယ် 보니까 ဆိုတော့ဘာကြောက်လဲဆိုတာကြည့်လိုက်ရော 아버지하고 엄마가 한 분은 불교인이고 한 분은 기독교인인 거예요. ဆိုတော့သူ့ရဲ့ဖခင်နဲ့ဗနမိခင်တစ်ယောက်ကတော့ခရစ်ယာန်တစ်ယောက်ကဗုဒ္ဓဘာသာဆိုပြီးပြောပါတယ် 거기서 성장을 한 겁니다. အဲ့ကြားထဲမှာ तू ကြီးပြင်းလာတယ် 완전히 혼란이 온 거예요. ဆိုတော့အဲ့ကြားထဲမှာတအားကိုရှုပ်ရှက်ခက်ခဲ့ 뭐가 참이냐? ဆိုတော့အဲ့ကမှဘာအစစ်မှန်လဲ 둘 다 아니다 이 말입니다. ဆိုတော့နှစ်ခုစလုံးမဟုတ်ဘူးဆိုပြီးတော့ 신은 없다. အဲ့ကြောင့်ဖះဆိုတာမရှိ 자기 ဘူး 스스로 이렇게 결론을 အဲ့ 내렸어요. တော့ तू တမတ်ချက်ချ 왜 တာ 그런 လဲ 결론을 ဆိုပြီး 내렸을까요? ဘာကြောင့်အဲ့လိုမျိုးတမတ်ချက်ချတာ 바로 부모의 삶이죠. မိဘရဲ့အသက်တာကြောင့် 그냥 종교인인 겁니다. ဆိုတော့ဒီတိုင်းဘာသာရေးသမားလို့ပဲလုပ်ခဲ့တာလေ 불교인이 종교인이라는 것은 말이 되지만은요. ဆိုတော့ဘောနော်ဥမာဗုဒ္ဓကဘာသာရေးဆိုထားလိုက်တော့ 하나님을 믿는 사람이 종교인이야. ဆိုတော့အခုဖះသခင်ကိုယုံတယ်လို့ပြောတဲ့သူထိပါဘာသာရေးသမားလို့ဖြစ်နေတယ် 그러니까 가치관에 혼란이 온 겁니다. အဲ့ဆိုတော့ဘောနော်သူ့ရဲ့စံချိန်ထားရမယ့်နေအရာတွေကရှုပ်ထွေးကုန်တာဖြစ်ပါတယ် 그래서 나는 신을 안 믿는다 이 말이야. အဲ့အတွက်ကြောင့်ဖះဆိုတာမယုံဘူး 누가 그렇게 만들어 놓은 거예요? အဲ့ဆိုလို့ရှိရင်အဲ့လူအဲ့လိုဖြစ်အောင်ဘယ် 물론 လိုဖန်တီးတာ 본인이 선택을 한 거죠. ဆိုတော့ဒါပေမဲ့အချုပ်ကတော့ကိုယ့်ရဲ့ရွေးချယ်မှု 그러나 ပဲလေ 가장 영향을 미친 사람이 ဒါပေမဲ့ 누굴까요? လည်းပဲကြီးကြီးမားမားအကျိုးသက်ရောက်မှု 바로 ပေးခဲ့တာ 부모입니다, ဘာလို့လဲ 부모. မိဘတွေဖြစ်တယ် 평생 불교인하고 살면서 ဆိုတော့ဘောနော်တပွားလို့ဗုဒ္ဓဘာသာတယောက်အနေနဲ့သက်ရှင်ခဲ့ပါတယ် 전도를 안 해요. ဘောနော်ပြီးတော့အတူအဲ့လူနဲ့နေပေမဲ့ဧဝံဂေလိမလုပ်ဘူး 자기 남편이 불교인이래. ဆိုတော့ခင်မွန်းတရားဗုဒ္ဓဘာသာ 자기 믿는 거 자기 믿고 ဆိုတော့အဲ့ဆိုသူကသူယုံတာယုံ 나 믿는 건 나 믿는 거래. ငါလဲငါယုံကြည်တာငါယုံ 가는 길이 다르대. ဆိုတော့ဘာလို့သွားတဲ့လမ်းမတူဘူး 그리고 한 번도 전도를 안 한 거야. ဆိုတော့အဲ့လိုမျိုးနဲ့တစ်ခါမှဧဝံဂေလိပြန်မလုပ်ဘူး 그 사람이 구원받은 사람입니까? အဲ့ဆိုလို့ရှိရင်အဲ့ခရစ်ယာန်လို့ပြောတဲ့အမျိုးသမီးကကဲတည်း 그 사람이 성경을 믿는 사람이에요? တကယ်ကိုကျမ်းစာကိုယုံကြည်နေတဲ့ 하나님을 믿는 사람입니까? ဘုရားသခင်ကိုယုံတဲ့သူ 영원한 세계를 믿는 사람입니까? ခရလောကကိုယုံကြည် 천국과 지옥을 믿는 사람입니까? ကောင်းကင်နဲ့ငရဲကိုတကယ်ယုံတဲ့သူ 그냥 ဒီ 종교인입니다. တိုင်းဘာသာရေးတမပဲ 그래서 그 자녀들이 가치관에 혼란을 느끼고 ဆိုတော့အဲ့အတွက်ကြောင့်မလို့တာသမီတွေလည်းပဲဘာကိုစံချိန်ထားရမလဲရှုပ်ထွေးနေတာဖြစ်ပါ 나는 တယ် 아무것도 안 믿는다. အဲ့လိုနဲ့နောက်လဲကြောက်ဘာမယုံတော့ဘူး 그렇게 만들어 버린 거예요. အဲ့လိုမျိုးဖန်တီးလိုက် 완전히 배나 지옥 자식을 만들어 버린 အဲ့ 거예요. ဆိုတော့နှစ်သောငရဲသားဖြစ်အောင်လုပ်တာဖြစ်ပါတယ်
가정이 세워지려면 먼저 확실하게 그 가정에 한 사람이 구원을 받아야만 됩니다. ဆိုတော့အဲ့အတွက်ကြောင့်မလို့အိမ်အောင်တစ်ခုကအခိုင်အမာရည်တည်တဲ့အရာမျိုးဖြစ်နိုင်ဖို့အတွက်ဆိုရင်အဲ့အိမ်အောင်မိသားစုဝင်ထဲမှာတစ်ယောက်ယောက်ကအရင်အတိအကျကတည်းကချင်းရတဲ့အရာရှိခဲ့ဖို့ 그래서 လို 그 ပါတ 한 ယ် 사람을 통해서 주님의 역사가 시작될 수 있는 거예요. အဲ့ဆိုလို့ရှိရင်အဲ့တယောက်သောသူအဖြစ်ဖခင်ရဲ့အမှုတွေကိုဆက်ပြီးတော့မှ 바로 လှုပ်ဆောင်သွားလို့ရမှာဖြစ်တယ် 그리스도인의 가정을 세우는 역사입니다. အဲ့ဒါကခရစ်ယာန်ပိသားတဲ့အိမ်တော်ကိုပေါ့နော်ပြုလုပ်တဲ့နေရာ 하나님의 나라를 세우는 역사입니다. ဖခင်ရဲ့နိုင်ငံကိုတည်ဆောက်သွားတဲ့အလုပ်လည်းဖြစ်တယ် 개인적으로 주님이 언제 들어오십니까? အဲကြောင့်ကိုတယောက်စာအနေနဲ့ကိုယ့်အထဲကိုဖခင်ကဘယ်အချိန်မှဝင်လာမ 자, လဲ 2장 38절 ခုနကတော့တမန်တော်2အငယ် 같이 38 읽겠습니다. ဆက်ပြီးဖတ်ကြည့်အောင် 자, 여기 세례를 받을 때 구원받는 겁니까? 죄사함을 받을 때 구원받는 겁니까? ဆိုတော့ဘယ်နှစ်ချင်းခံတဲ့အခါမှာအပြစ်ဖြစ်လို့ချင်းခံရတာလားဆိုတော့ဒီဘယ်နှယုံကြည်ခြင်းအဖြစ်အပြစ်ဖြစ်လို့ချင်းခံရတာလား 자, 세례를 받을 때 성령이 들어오십니까? 죄사함 받을 때 성령이 အဲ 들어오십니까? ဆိုတော့ဗရိဇံခံလို့ဒီတက်ရှင်တော်ဝိညာဉ်တော်ဝင်လာတာလားအပြစ်ဖြစ်လို့ချင်းခံရလို့ဝင်ရောက်လာတာလား 언제 들어오십니까? ဘယ်အချိန်မှဝင်ရောက်လာလဲ 죄사함 받을 때 성령이 들어오시는 겁니다. ဆိုတော့အပြစ်ဖြစ်လို့ချင်းခံရတဲ့အခါမှာတက်ရှင်တော်ဝိညာဉ်တော်ဝင်ရောက်လာဖြစ်ပါတယ် 애굽에서 이스라엘 백성들이 400년간 종살이 했을 때 모세를 보내서 그들을 구원해냈습니다. ဆိုတော့အေဂရုပြည်မှာဣသရေလလူမျိုးတွေနှစ်ပေါင်း400ကျွံပွားနဲ့နေခဲ့ရတဲ့အဲ့အချိန်မှာမောရှေကိုဆေလွတ်ပြီးတော့မှပေါ့နော်လွတ်မြောက်လုပ်ပေးခဲ့ပါတယ် 그들의 목적지는 ဆို 가나안이었습니다. တော့သူတို့ရဲ့ပန်းတိုင်ဦးတည်ချက်ကခါနန်ပြည်ဖြစ်တယ် 천국의 그림자죠. ဆိုတော့ကောင်းကင်နိုင်ငံကိုပုံဆောင်တာလည်းဖြစ်ပါတယ် 그림자입니다. ဆိုတော့ပုံရိပ်ဖြစ်တယ် 그리고 광야 40년은 이 세상에서 신앙 생활입니다. ဆိုတော့ပြီးတော့သူတို့တောထဲမှာနှစ်ပေါင်း40ပေါ့နော်နေခဲ့ရတယ်အဲ့ဒါကအခုဒီလောကထဲမှာအသက်ရှင်နေရတဲ့ကာလလို့ပြောလို့ရပါတယ် 거기를 광야 교회라고 말씀하셨어요. အဲကြောင့်အိမ်တောထဲမှာသူတို့နေခဲ့တဲ့အရာကိုတောတွေရှိတော့အစုအဝေးဆိုပြီးပြောခဲ့တယ် 자, 이스라엘 백성들이 두 가지 것을 경험했습니다. အဲဆိုအိမ်တွေလာလူမျိုးတွေအချက်နှစ်ချက်ကိုကြော်ဖြတ်ခဲ့ပါတယ် 그리고 광야 교회에 들어온 ဆို 겁니다. တော့ပြီးတော့အိမ်တောတွေရှိတော့အစုအဝေးတွေကိုရောက်သွားတာ 교회의 목적은 천국이죠. ဆိုတော့ဘောနော်အသင်းတော်ရဲ့နောက်ဆုံးရည်ရွယ်ချက်ကကောင်းကင်နိုင်ငံပဲဖြစ်တ 이 ယ် 세상은 지나가는 겁니다. ဒီလောကကဖြတ်သွားတာပဲဖြစ်တယ် 아무리 험한 세상이라 할지라도 지나가는 거예요. ဆိုတော့ဘလောက်ပဲကိုယ်ကကြမ်းတမ်းတဲ့လောကကိုဖြတ်နေရစေဖြတ်သွားရမှာ 그래서 견딜만 한 겁니다. အဲကြောင့်မလို့ဟိုဖြတ်တင်တယ်လို့ပြောလို့ရ 우리가 확실한 소망이 있죠. ဘာကြောင့်လဲတိကျတဲ့ရည်ရွယ်ချက်ရှိ 천국 소망이 있습니다. ကောင်းကင်နိုင်ငံနဲ့ 썩지 ပတ်သက် 않는 တဲ့မျှော်လ 소망이죠. င့်ချက်ရှိတယ်မပုတ်ပြတ်တဲ့ 산 မျှော်လင့်ချက် 소망입니다. အသက်ရှင်တဲ့မျှော်လင့်ချက်ဖြစ်ပါတယ် 두 가지 값 경험한 게 무엇입니까? အဲဆိုရင်သူတို့နှစ်ခုကိုတွေ့ကြုံခဲ့တယ်အဲ့ဒါ 첫 ပါ 번째가 뭐예요? ပထမတစ်ခုကဘာဖြစ်ခဲ့လဲ 어린 양의 피. သိုးတငယ်ရဲ့အသွေးတော် 그래서 그 심판을 피했습니다. အဲဆိုအဲ့လိုမျိုးနဲ့သူတို့စီရင်ခြင်းကိုရှောင်နိုင်ခဲ့တာဖြစ်ပါတယ် 그 6월절 양은 바로 예수 그리스도를 말하는 겁니다. အဲဆိုအဲ့တုန်းကသေပေးခဲ့တဲ့ပတ္တခါသိုးတငယ်ဆိုတာကသခင်ရှုကိုပုံဆောင်တာဖြစ်ပါတယ် 문 좌우 임방 설주에 피를 발랐습니다. ဆိုတော့တကတုံးတကတိုင်မှာအသွေးတွေကိုတုပ်လင်းခဲ့ရတယ် 그래서 이 죽음의 그림자가 넘어갔습니다. အဲ့လိုမျိုးနဲ့သေခြင်းဆိုတဲ့အရာကစီရင်ခြင်းကသူတို့အိမ်ကိုကြော်သွား 심판이 넘어간 거예요. စီရင်ခြင်းကကြော်သွားတာဖြစ်ပါတယ် 패스오버 6월절입니다. ဆိုတော့အဲ့မှာပတ္တခါသိုးတငယ်ပွဲနေလို့ပြောတယ် 먼저는 피를 경험한 거예요. အဲ့ဆိုအရင်ဆုံးအသွေးကိုကြော်ဖြတ်ခဲ့ရတာဖြစ်ပါတယ် 여러분들의 마음의 문에도 피가 발렸습니까? အဲ့ဆိုရင်ကိုယ့်ရဲ့စိတ်နှလုံးသားတကားမှာရောအသွေးတုပ်လိမ့်ပြီးသွားပြီလား 염소와 송아지의 피로 아니하고 오직 자기 피로 ဆိုတော့စိတ်ကလေးအသွေးနွားကလေးအသွေးနဲ့မဟုတ်ပဲမိမိအသွေးတော်အဖြစ် 예수님 피가 발렸습니까? ဆိုတော့သခင်ရှုရဲ့အသွေးတကယ်ပဲတုပ်လိမ့်ပြီးသွားပြီလား 그리스도의 피가 발렸습니까? ဆိုတော့ခရစ်တော်ရဲ့အသွေးလေးတုပ်လိမ့်ထားပြီးသွားပြီလား 그리스도가 피해가 아니면 죄사함을 받을 수 없어요. ဆိုတော့ခရစ်တော်ရဲ့အသွေးမဟုတ်ရင်အပြစ်ဖြစ်လို့ခြင်းခံရမှာမဟုတ်ဘူး 그래서 먼저 구원받고 죄사함 받는 것이 구원받는 겁니다. ဆိုတော့အဲ့ဒါကြောင့်အရင်ကတည်ချင်းရတယ်ဆိုတဲ့အရာအပြစ်ဖြစ်လို့ခြင်းခံရတယ်ဆိုတဲ့အရာဖြစ်လို့ 누가복음 1장 77절 죄사함으로 말미암는 구원을 알게 하리니 ဆို 그랬습니다. တော့အဲ့ဒါကြောင့်လုကာ1အငယ်89ထဲမှာလည်းပဲအပြစ်ဖြေ၍ကတည်ချင်းတို့ရောက်နိုင်ကြောင်းကိုဆိုပြီးပြောတာ 어린 양 그리스도의 피가 우리의 모든 죄를 넉넉히 다 사해놨습니다. ဆိုတော့သူတငယ်ရဲ့အသွေးဒီသခင်ရွှေ့အသွေးဟာငါတို့ရဲ့အပြစ်တွေကိုအလုံးအလောက်ဖြေရှင်းပေးခဲ့တယ် 영원한 속죄를 이루어 놓으셨습니다. ဆိုတော့ထာဝရရွေးနှုတ်ခြင်းကိုပြေဝအောင်လုပ်ပေးထားတယ် 이미 2000년 전에 다 이루어 놓으셨죠. လွန်ခဲ့တဲ့နှစ်ပေါင်း2000ထဲကကြို
ပြီးလှုပ်ထားပေးတာဖြစ်တယ် 먼저 피를 경험하고 အစောအရင်ဆုံးအဲ့ဒီအသွေးကို 그다음에 ကြုံတွေ့ 홍해 တဲ့အရာ 바다를 ဖြစ်ဖို့လိုတယ် 통과했습니다. ပြီးတော့မှသူတို့တွေအေရုံပင်လယ်ကိုဖျက်ခဲ့တာဖြစ်တယ် 바다를 지났죠? ဆိုပင်လယ်ကိုဖျက်ခဲ့တယ် 성경에 그 침례라고 되어 အဲ့ 있습니다. ဒါကိုကျမ်းစာထဲမှာနှစ်ချင်းခံတယ်လို့ပြောထားတယ် 그리고 광야 교회에 들어온 ပြီး 겁니다. တော့မှတော်ရရှိသောအသင်းတော်တွေရောက် 교회 သွားတယ် 구성원이 되기 위해서는 ဒါဆိုရင်အသင်းတော်ထဲမှာကိုယ်အဖွဲ့ဝင်တစ်ယောက်ဖြစ်နိုင်ဖို့အတွက် 반드시 구원을 받아야 돼요. အရင်ဆုံးအတိအကျအရေးကြီးတာကကယ်တင်ခြင်းရတဲ့အရာဖြစ်တယ် 그래야 교회에 들어올 수 있습니다. အဲ့ဒါမှအသင်းတော်တွေကိုဝင်လို့ရတာဖြစ်တယ် 죄 사함을 받아야 됩니다. အပြစ်ဖြစ်လို့ချင်းခံရတဲ့အရာအတိအကျရှိဖို့လိုတယ် 그래서 죄 사함 받을 때 그것이 구원받는 거고 그것이 거듭난 거고 그것이 하나님 자녀된 거고 그것이 영생을 얻은 겁니다. ဆိုတော့အပြစ်ဖြစ်လို့ချင်းခံရတဲ့အရာကကယ်တင်ခြင်းရတဲ့အရာဖြစ်တယ်ပြီးတော့ဒုတိယမဖွာခြင်းရတဲ့အရာဖြစ်ပြီးတော့မှထာဝရတက်ကိုရတဲ့အရာလည်းဖြစ်ပါတယ် 그때 성령을 받는 거예요. အဲ့ဆိုအဲ့ဒီချိန်မှာတပြိုင်နက်တည်းသက်ရှင်သောဝိညာဉ်တော်ကိုပါခံစားရတာဖြစ်တယ် 너희가 성령 받는 것은 듣고 믿음으로냐 행함으로냐 ဆိုတော့သက်ရှင်သောဝိညာဉ်တော်ကိုကြားနာပြီးတော့မှယုံကြည်ခြင်းအဖြစ်ရတာလားအကျင့်အဖြစ်ရတာလား 너희가 복음의 말씀을 듣고 믿어 성령의 인치심을 얻었다 그랬습니다. ဆိုတော့ဧဝံဂေလိတရားကိုကြားနာပြီးတော့မှယုံကြည်တဲ့အတွက်ကြောင့်သက်ရှင်သောဝိညာဉ်တော်တစ်စိတ်ခတ်ခြင်းကိုခံရတယ်ဆိုပြီးပြောရပါတယ် 성령님은 바로 하나님의 영 그리스도의 ဆို 영입니다. တော့သက်ရှင်သောဝိညာဉ်တော်ဆိုတာလည်းပဲဘယ်သူလဲဖျားခင်ရဲ့ဝိညာဉ်ခရစ်တော်ရဲ့ဝိညာဉ်ဖြစ်တယ် 언제 들어오셔요 하나님이? ဒါဆိုရင်အဲ့ဖျားခင်ကဘယ်အချိန်မှာကိုယ့်တဲ့ဝင်ရောက်လာမလဲ 죄 사함 받을 အ 때입니다. ပြစ်ဖြစ်လို့ချစ်ခံရတဲ့အချိန် 그때 성령 받는 거예요. အဲ့ဒီအချိန်မှာကိုကသက်ရှင်သောဝိညာဉ်တော်ခံစားရမှာဖြစ်တယ် 그때 정말로 크리스마스가 되는 거예요. အဲ့ဒီနေ့မှာကိုယ့်အတွက်တကယ်စမှန်တဲ့ခရစ်စမတ်ဖြစ်သွားမှာဖြစ်တယ် 주님의 내 안에 들어오시는 날 ဆိုတော့အဲ့ဒီနေ့ကကိုယ့်အထဲကိုသခင်ဖျား 바로 ရောက်လာတဲ့ 구원받은 နေ့ 날입니다. ကိုကယ်တင်ခြင်းရတဲ့နေ့ 보라 지금은 은혜 받을 만한 때요. 보라 지금은 구원의 ဆို 날이로다. တော့ယခုကာလဆိုရင်ကျေးဇူးတော်ကာလဖြစ်တယ်ယခုကာလကကယ်တင်ရနေ့ရဲ့ကာလဖြစ်တယ် 너희가 하나님의 은혜를 듣고 깨달은 날부터 온 천하에 자라서 열매를 맺고 자라는도다 그래서 ဆိုတော့ဘောနော်ဖျားရဲ့ကျေးဇူးတော်ကိုမှန်ကန်စွာဘောနော်ဝန်ခံတဲ့နေ့ကနေစပြီးတော့မှနေရအနက်မှာအတီးတီးချင်းတိုးပွားခြင်းရှိမယ်ဆိုပြောတာပါတယ် 그 날이 있습니다. အဲ့ဆိုအဲ့လိုမျိုးနေ့ရရှိခဲ့မှာဖြစ်တယ် 내가 거듭난 날, ကိုဒုတိယမပွားခြင်းရခဲ့တဲ့နေ့ကယ်တင်ခြင်းရခဲ့တဲ့နေ့ 내가 영생 얻은 날, ကိုထာဝရအသက်ရ 하나님 လိုက် 자녀 တဲ့ 된 နေ့ 날, ဖျားရဲ့သားဖြစ်သွားတဲ့နေ့ 성령님이 내 안에 들어오신 ဆို 날. သက်ရှင်သောဝိညာဉ်တော်ကိုယ့်အထဲဝင်ရောက်လာခဲ့တဲ့နေ့ 그래서 내 몸은 뭐가 되었습니까? အဲ့ခါမှာကိုယ့်ရဲ့ခန္ဓာဘာဖြစ်သွားပြီလဲ 예, 하나님의 성령의 전이 된 거예요. ဆိုတော့ဖယားခင်ရဲ့ဒီသက်ရှင်သောဝိညာဉ်တော်အိမ်တော်ပေါ့ 너희를 값주고 사셨으니 ဆိုတော့သင်တို့အခပေးပြီးဝ 무슨 ယ်ထားတာ 값을 ဖြစ် 주고 တဲ့အတွက်ကြောင့် 사셨습니까? ဘာနဲ့အခပေးပြီးဝ 핏값을 ယ် 주고 ထား 산 လဲ 거예요. အသွေးနဲ့အခပေးပြီးဝယ်ထားတယ် 나를 지옥에서 사시기 위해서 건지시기 위해서 예수 그리스도의 피가 흘렸습니다. ဆိုတော့ကိုယ်ငရေတွေကနေပြီးတော့မှရွေးနှုတ်ဖို့အတွက်နဲ့သခင်ရှုရဲ့အသွေးကိုအခပေးခဲ့တာဖြစ်ပါတယ် 피값을 주고 샀다 이 말이에요. အသွေးနဲ့အခပေးပြီးတော့မှကိုယ်ဝယ်ထား 값 တာ 주고 사셨으니 ဆိုတော့အခနဲ့ပေးပြီး 이제는 ဝယ် 너희의 ထား 것이 아니라 그랬어요. အဲ့အတွက်ကြောင့်သင်တို့ကိုသင်တို့ 누구 ပိုင်တော့ 겁니까? ဘူးဘယ်သူပိုင်သွားပြီလဲ 값 주고 사신 분의 것이죠. အခပေးပြီးတော့မှဝယ်ထားတဲ့ 그런데 ပိုင် 그분이 တယ် 다시 မလား 우리에게 돌려주셨어요. ဟုတ်နော်အဲ့လိုမျိုးဝယ်ပြီးပြီးတော့မှကိုယ်ပြန်အပ်ထားတာဖြစ်တယ် 그래서 내 거라고 주장할 수 없습니다. အပ်ထားတာဖြစ်တဲ့အတွက်ကြောင့်ငါပိုင်တယ်ဆိုပြီးပြောလို့မရတော့ဘူးလေ 내 거가 어디 있어요? အဲ့ဆိုရင်ကိုယ်ပိုင်တာ 다 하나님 거지. အကုန်ဖျားပိုင်တာကြီးပဲ 내 몸과 내 영혼, 내 목숨까지 나의 모든 것 다 하나님 ဆို 겁니다. တော့ကိုယ့်ရဲ့ခန္ဓာကိုယ့်ရဲ့အသက်ဝိညာဉ်ကိုယ့်စီမှာရှိနေတဲ့အရာအလုံးကိုဖျားကပိုင်တာကြီးပဲ 우리는 주님의 것을 맡은 청지기라는 겁니다. အဲ့ဆိုတော့ကျွန်တော်ကဖျားပိုင်တဲ့အရာတွေကိုပြန်ပြီးတော့မှပေါ့နော်ကြီးကြပ်ပေးနေရတဲ့ဗန္နာဒိန်းတွေဖြစ်ပါတယ် 맡아서 얼마나 장사를 잘했냐? အဲ့ဆိုတော့ဒါတွေကိုကိုကယူထားပြီးတော့မှဘလောက်ထိအကျိုးမြတ်ရှာနိုင်လဲ 주님이 재림하시는 날 새 마신다 그랬어요. ဆိုတော့ဖျားတစ်ဖန်ပြန်ပြီးတော့ချီဆောင်ခြင်းလုပ်တဲ့နေ့မှာပြန်ပြီးစည်ရင်းစစ်မယ်လို့ပြောထားတယ် 그래서 이제는 너희 몸으로 하나님께 영광을 돌리는 삶을 살아라. အဲ့အတွက်ကြောင့်သင်တို့ရဲ့ခန္ဓာနဲ့ဖျားရဲ့ဘုန်းတော်ကိုထင်ရှားစေပါ 여러분, 임마누엘 하나님이 내가 구원받을 때, 죄사함 받을 때 드디어 나의 하나님, 임마누엘 하나님이 되시는 거예요. ဆိုတော့အီမာနီလာဖျားဆိုတဲ့အရာကကိုကယ်တင်ခြင်းရတဲ့အချိန်ကိုအပြစ်တွေဖြေလွတ်ခြင်းခံရတဲ့အချိန်မှာကိုအတွက်အီမာနီလာဖျားဖြစ်သွားပါတယ် 그 하나님이 영영이 죽을 때까지 나를 떠나지 ဆို 아니하십니다. တော့ပြီးတော့ဖျားခင်ကကိုတည်တဲ့အချိန်ထိကိုနဲ့ကာလအစဉ်မြဲထာဝရအတူရှိနေမှာ 항상 너희와 항상 함께 하리라. ဆိုတော့သင်တို့နဲ့အစဉ်မြဲအတူပါရှိမယ်
항상 함께 하시는 거예요. အမြဲအတူပါရှိမှဖြစ်တယ် 두려워 말라 놀라지 말라. 나는 내 하나님이 됨이니라. ဆိုတဲ့အတွက်ကြောင့်မကြောက်နဲ့မဆွေးနဲ့ငါသင်ရဲ့ဖျားကိထာဝရဖျားဖြစ်တယ် 내가 참으로 도와주리라. ဆိုတော့ငါသင်ကိုအမှန်တကယ် 나의 ကူညီ 의로운 ပေးမယ် 오른손으로 붙들리라. ပြီးတော့ငါရဲ့သစ္စာလက်ရတော့လက်အားဖြင့်မာစာဖြစ် 자, တယ် 두려울 일이 생깁니다. ဆိုတော့ကြောက်ရမယ့်ကိစ္စတွေ 놀랄 일이 생겨요. ဆိုတော့ကိုယ်စိုးရင်ရတဲ့ကိစ္စတွေ 광야입니다. ပေါ်လာနိုင်တယ်ဘောနော်အဲ့လိုမျိုးကိုယ်ရင်ဆိုင်ရတာရှိနိုင်တယ် 쉽지 않은 길입니다. ဆိုတော့ဘောနော်ဟိုမလွယ်ကူတဲ့လမ်းနဲ့ရင်ဆိုင်ရ 너희가 တာရှိ 천국에 နိုင်တယ် 이를 때까지 많은 환란을 겪어야 될 거라고 말씀하십니다. ဆိုတော့ကောင်းကင်နိုင်ငံဝင်တဲ့အချိန်ထိများစွာသောဒုက္ခဆင်းရဲတွေနဲ့တွေ့မယ်လို့ပြောရပါတယ် 의인은 고난이 많으나 ဆိုတော့ဖြောင့်မတ်သောသူသည်ဒုက္ခများမည် 그 많은 환란에서 그러나 건지시는도다. ဒါပေမဲ့လည်းပဲအဲ့များစွာသောဒုက္ခတွေထဲကနေပြီးတော့မှဘုရားကကယ်နှုတ်ပေးမှာဖြစ် 아니 တယ် 하나님이 붙들고 계십니다. ဆိုတော့အဲ့ဒီတော့မကောက်ဘုရားကကိုယ်ချုပ်ကင်ပေးထားတာ 하나님이 붙잡은 손은 놓지 않으셔요. ဆိုတော့ဘုရားချုပ်ကင်ပေးထားတဲ့အတွက်ကြောင့်လွတ်သွားရဲဆိုတာမရှိဘူး 나의 의로운 오른손으로 너를 붙들리라. ဆိုတော့ငါရဲ့သစ္စာလက်ရတော့လက်အားဖြင့်သင်ကိုစောင့်မမည် 내가 너를 지키리라. ဆိုတော့ငါသင်ကိုစောင့်မပေးမယ်ဆိုပြီးပြောတာတယ် 그래서 결코 망하지 않습니다. အဲ့အတွက်ကြောင့်မလို့လုံးဝပျက်စီးခြင်းတို့ရောက်သွားရဲဆိုတာမရှိဘူး 구원 받을 때 임마누엘 하나님이 드디어 되시는 ဆို 겁니다. တော့အတွက်ကြောင့်ကိုယ်ကယ်တင်ခြင်းရတဲ့အခါမှာကိုယ့်အတွက်အီမန်နွေလဘုရားဖြစ်သွားပါတယ် 그래서 한 가정을 세우기 위해서 먼저 한 사람을 구원받게 하시는 거예요. အဲ့အတွက်ကြောင့်အိမ်အောင်တဲ့အိမ်အောင်ကိုဘုရားကအသေးချာရက်တည်နိုင်အောင်လုပ်ပေးဖို့အတွက်လူတစ်ယောက်ကိုအတိအကျကယ်တင်ခြင်းရအောင်လုပ်ပေးမှာဖြစ်ပါတယ် 아, 우리 가족 중에 왜 나를 먼저 구원해 주셨을까? အဲ့ဆိုရင်ငါရဲ့မိသားစုထဲမှာငါ့ကိုဘုရားကဘာကြောင့်အရင်အတိအကျကယ်တင်ခြင်းရအောင်လုပ်ပေးထားတာလဲ 그 이유와 목적이 있는 겁니다. အဲ့ဆိုရင်အဲ့ဒီရဲ့ရည်ရွယ်ချက်ပေါ်တော့ရှိနေတာ 자, ဖြစ်ပါ 한 တယ် 사람으로 끝나는 것이 아닙니다. ဆိုတော့တစ်ယောက်တည်းနဲ့ပြီးသွားဖို့မဟုတ်ဘူး 그 뒤에는 가족들이 있는 거예요. အဲ့နောက်မှာကိုယ်နဲ့ပတ်သက်တဲ့မိသားစုတွေပါလာရမယ် 하나님은 나만 사랑하신 것이 ဘာ 아닙니다. ကြောင့်လဲဘုရားကကိုယ့်တယောက်တည်းချစ်တာမဟုတ် 우리의 가족을 다 사랑하고 ကို 계셔요. ယ့်ရဲ့မိသားစုအားလုံးချစ်တယ် 구원받은 사람은 구원받은 사람으로서의 그 본능이 생겨요. ဆိုတော့ကတိချင်းရတဲ့သူကလည်းပဲကတိချင်းရတဲ့သူရဲ့စိတ်နေသဘောထားဆိုတဲ့အရာတွေထွက်လာပါတယ် 그 구원받은 사람의 증거가 나타나는데 아주 본능적으로 나타나는 증거 중에 하나가 뭐냐면 ဆိုတော့ကတိချင်းရထားတဲ့သူမှာတတ်သိရှိတယ်လေအဲဆိုတော့ကတိချင်းရထားတဲ့သူတယောက်အနေနဲ့ထင်ရှားလာတဲ့စိတ်နေသဘောထားတွေကဘယ်လိုမျိုးလဲဆိုရင် 이제 나만 천국 갈 수 없다. ငါတယောက်တည်းကောင်းကင်နိုင်ငံဝင်လို့မဖြစ်ဘူး 가족들을 돌아보니까 မိသားစုတွေကိုပြန်လှည့်ကြည့်တယ် 구원받지 못했어요. ကတိချင်းအတိအကျမဖြစ် 거듭나지 သေးဘူး 못했어요. ဒုတိယမိဘချင်းအတိအကျမရသေးဘူး 그래서 가족들이 구원받기를 원하는 소원이 အ 생깁니다. ခါမှာကိုယ့်ရဲ့မိသားစုတွေလည်းပဲအတိအကျကတိချင်းရလာရင်ကောင်းမယ်ဆိုတဲ့စံတာဖြစ်လာတယ် 한 사람도 이르지 않고 တယောက်တောင်မှပျက်စီးခြင်းတို့ရောက်သွားတာမျိုးမ 다 ဟုတ်ပဲ 구원받은 천국에 가기를 원하는 간절한 마음의 소원이 생겨요. ဆိုအကုန်ကတိချင်းရပြီးတော့မှအတူကောင်းကင်နိုင်ငံသွားရရင်ကောင်းမယ်ဆိုတဲ့ပြင်းပြတဲ့စံတာ 구원받은 사람이 တကယ်ကတိချင်းရ 그런 တဲ့ 마음이 သူက 없다. အဲ့စိတ်မရှိဘူး 그 구원받은 사람이라고 볼 수 အဲ့ 없습니다. ဆိုရင်အဲ့လူကတိချင်းရတယ်လို့မြင်လို့မရ 내 가족 친척을 돌아보지 않는 자는 불신자보다 더 악한 자니라 ဆို 그랬습니다. တော့ကိုယ့်ရဲ့မိသားစုရွှေမျိုးသားချင်းတွေကိုပြန်ပြီးတော့မှမကြည့်ဘူးဆိုရင်မယုံတဲ့သူထက်တာ၍ယုံမာတယ်လို့ပြောထားတယ် 사망으로 끌려가게 된 자를 살육을 당하게 된 자를 구원치 않지 말라 그랬습니다. ဆိုတော့တင်းချိုင်းဆိုးဆွဲခေါ်သွားခြင်းခံရတဲ့သူတွေကိုမကယ်ဘဲနဲ့နေမလား 마음을 저울지 하신 하나님이 အဲ့ဆိုစိတ်နှလုံးသားကိုဘုရားကချိန်ဆတာဖြစ်တဲ့အတွက်ကြောင့် 판단하신다 그랬습니다. ဆိုတော့ကိုယ်ဝေဖန်မှာဖြစ်တယ် 마음을 저울질 하십니다. ဆိုတော့ကိုယ့်ရဲ့စိတ်ကိုချိန်ဆနေပါတယ် 구원받은 사람이 자기 가족에 대한 영혼에 대한 근심이 없고 걱정이 없어요. ဆိုတော့နော်ကတိချင်းရထားတဲ့ပြောတယ်ဒါပေမဲ့ကိုယ့်ရဲ့မိသားစုတွေရဲ့ဝိညာဉ်ရေးရာအတွက်စိုးရင်ပူပန်ပေးတဲ့စိတ်တစ်စက်မှမရှိဘူး 주님은 아무것도 염려하지 말라 그러셨습니다. ဖခင်ကဘောနော်ဘယ်မှုမှစိုးရင်ခြင်းမရှိနဲ့လို့ပြော 모든 တာလေ 염려를 다 내게 맡기라 ဆိုတော့ 그랬습니다. စိုးရင်ပူပန်ခြင်းအမှုရှိသမျှတို့ငါထပ်မှာအနက်မှာ 주님은 ပြောတာ 우리의 လေ 짐을 날마다 지어주신 주님이라고 ဆို 말씀하십니다. တော့ပြီးတော့ဖခင်ကကျုံတို့ရဲ့ဝန်တော်ဝန်ဘိုးတွေကိုနေ့တိုင်းထမ်းမင်းနေတဲ့ဖခင် 이 ဆိုပြော 광야 တာ 같은 လေ 세상에 살아가는 가운데 많은 염려와 근심이 생기잖아요. အဲ့ဆိုဒီတောဆိုရဲကန္နာယဒီလောကထဲမှာနေတဲ့အချိန်တွင်အမျိုးမျိုးသောအမှုဒုက္ခတွေနဲ့ကြွားရင်ဆိုင် 그런데 ရမှာ 어떻게 ဖြစ်တယ် 항상 기뻐할 수 있습니까? အဲ့ဆိုတော့အမြဲတမ်းဘယ်လိုလုပ်ပြောမှာ 어떻게 항상 감사할 수 있습니까? အမြဲတမ်းဘယ်လိုလုပ်ကျေးဇူးတင်နိုင်မှာလဲ 한 문제가 끝나면 또 다른 문제가 ပြ 오는데 ဿနာတစ်ခုပြီးပြီးထင်တယ်နောက်တစ်ခုလာပြီ 이거 끝났다 싶으면 또 다른 일이 터지는데 ဆိုတော့ဒီဟာပြီးသွားပြီထင်တယ်နောက်တစ်ခုကထွက်လာ 항상 ပြီ 염려와 근심이 끊이질 အဲ့ဆို 않습니다. တော့အမြဲတမ်းဆိုရင်ပူပန်ရတဲ့ကိစ္စတွေရက်မှာမဟုတ်ဘူး 어떻게 해결하죠? အဲ့ဆိုရင်ဘယ်လိုဖြေရှင်းမလဲ 내게 맡겨라 이 말입니다. ငါထန်နိုင် 내게 나와 맡기라. ငါထန်လာပြီးအနံပါ 아,
하나님 제 짐을 지어 주십시오. ဆိုဖျားသခင်ကျွန်တော်ရဲ့ဝန်တော့ဝန်ဖို့ထမ်းပေး 저는 주님의 짐을 지겠습니다. ကျွန်တော်ကဖျားရဲ့အထုပ်ကိုထမ်းပေး 주님의 짐과 ဆိုဖျားရဲ့ဝန်တော့ 제 ဝန် 짐을 ဖို့နဲ့ကျွန်တော်ရဲ့ဝန်တော့ဝန်ဖို့ 바꿉시다. လဲမယ် 너희는 먼저 그의 나라와 의를 구하라. ဆိုနိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားကိုရှေ့ဥစွာရှာပါ 그러면 이 모든 걸 내가 더하시리라. 내가. နောက်မှလိုအပ်တဲ့အရာကို 내가 해결해 줄게. ဆိုငါဖြည့်ရှင်းပေးမယ် 그 다음부터 염려 근심이 끝나는 거예요. ဆိုအဲ့လိုမျိုးဆိုရင်အိမ်နောက်ပိုင်းကနေစပြီးတော့မှတခြားအရာတွေကိုလိုက်ပြီးဆိုရင်ပူပန်မှာမဟုတ်ဘူး 여호와는 나를 돕는 자시니 ထာဝရဘုရားငါ့ 사람이 ကို 되게 စားတော် 어찌하리요? ဖြစ်တယ်အဲ့ကြောင့်လူကငါနိုင်အဘယ်သို့ပြုနိုင်မည်နည်း 주님이 다 맡아 주님께 맡겨버리는 겁니다. ဆိုဖခင်လက်ထက်ကိုအပ်ထားတယ်ဖခင်ကတာဝန်ယူပေးမှဖြစ်တယ် 높은 산에서 바위 덩어리를 그 높은 산에서 아래로 굴러 떨어뜨리는 것처럼 주님께 완전 굴려 내 번져 버려라 이 말입니다. ဆိုတော့မြင့်မာတဲ့တောင်ပေါ်ကနေပြီးတော့မှကြောက်တုံးကိုလိတ်ချလိုက်သလိုပဲကိုယ်နဲ့ပတ်သက်တဲ့အမှုရာတွေအားလုံးကိုဖခင်ထံကိုလိတ်လိုက်ဖို့အတွက်ဖြစ်ပါတယ် 실컷 주님께 맡긴다고 기도해놓고 ဆိုတော့ဖခင်ထံကိုအနံ့မဲဆိုပြီးတော့မှဆုတောင်းလိုက်တယ် 돌아서서 또 염려해요. ဒါပေမဲ့လည်းပဲဆုတောင်းလို့ပြီးသိမ့်မကြဘူးကွက်ကိုပြန် တော့ ဆိုရင် 걱정해요. ပြန်ပြီးတော့ပူပန် 그거 တယ် 주님께 맡긴 거예요? အဲ့ဆိုဖခင်လက်ထက်အပ်တာလား 주님을 안 믿는 겁니다. ဖခင်ကိုယုံဝမယုံတာတာ 불신이죠. ဆိုတော့မယုံကြည်ခြင်းဖြစ်ပါတယ် 주님을 경멸히 여기는 겁니다. ဆိုတော့ဘာလို့ဖခင်ကိုမယုံမသိပြုတာဖြစ်တယ် 사람처럼 생각하는 거죠. လူလိုပဲစဉ်းစားတာဖြစ်တယ် 하나님 능력 없는 자처럼 생각하는 ဆို 겁니다. တော့ဘာလို့ဖခင်သခင်ကိုဘာတကူမှမရှိ 그래 တဲ့ 하나님께 သူ 못 ကိုစဉ်းစားတယ် 맡기죠? အဲ့အတွက်ကြောင့်အဲ့လူက 그러니까 ဖခင်မ 다시 အပ်ရဘူး 염려하죠? ဆိုတော့ပြန်ပြီးတော့မှပဲကွက်ကိုပဲ 다시 ဆိုရင် 걱정하고 있죠? ပြန်ပြီးတော့ပူပန်နေတယ် 불신자보다 더 악한 자다. အဲ့ဒါကမယုံတဲ့သူထက်တာရွေးဆိုတာဖြစ်ပါတယ် 염려 근심을 내게 맡겨버리고 염려하지 마라. အကြောင်းဆိုရင်ပူပန်ခြင်းအမှုရှိသမျှတို့ငါနိုင်အပ်ပါဆိုရင်ပူပန်တာမလုပ်နဲ့ 내가 해주겠다 이 ငါ 말입니다. လုပ်ပေးမယ် 하나님의 도움이 없이는 우리가 어떻게 살아요? ဆိုပြီးတော့ဖျားသခင်ရဲ့အကူအညီမရှိရင်ကျုံတော့ဘယ်လို့သက်ရှင်နိုင်မှာလဲ 어떻게 우리 집이 세워지냐고? ဆိုတော့ကျုံတို့ရဲ့အိမ်တောင်ကိုဘယ်လို့တိဆောက်သွားမလဲ 내가 내 자녀를 계속 쫓아다닐 수 있어요? ကိုသားသမီးတွေနောက်ကိုတကောက်ကောက်လိုက်နိုင်လား 하지 마라 할 수 있어요? တစ်ချိန်လုံးမလုံးနဲ့လိုက်ပြောလို့ရလား 예, 하나님께 맡겨야 되는 겁니다. ဖျားလက်ထဲအပ်ထားလိုက်ရမှာဖြစ်တယ် 하나님을 믿어야 되는 겁니다. ဖျားသခင်ပေါ်မှာကိုယ်ယုံကြည်ခြင်းရှိဖို့လိုတယ် 남편도 맡기고 아내도 맡기고 ဆိုတော့ကိုခင်မွန်းတယ်လေဖျားလက်ထဲ 자녀도 다 맡겨버려야 တ 되는 နည်းတွေကို 겁니다. လည်းအပ်ထားမယ်သားသမီးလည်းအပ် 그리고 ထား 나는 주님의 일을 해야 되는 겁니다. ကိုကကိုလုံးရမယ်ဖျားအလုပ်ကိုလုပ်နေရမယ် 그때 더 확신이 생겨요. အဲ့ဆိုရင်ပို့ပြီးတော့တိကျတဲ့စိတ်ချမှုရှိတယ် 하나님이 우리 가정을 지켜주실 거다. ဟောဖျားသခင်ကငါတို့အိမ်တောင်တိ 내 ဆောက်ပေး 자식을 မှာ 지켜주실 거다. သားသမီးတွေကိုလည်းဆောက်ရှောက်ပေးလိမ့်မယ် 건강을 지켜주실 거다. ကျန်းမာရေးလည်းဆောက်ရှောက်ပေးမယ် 근데 아무것도 안 하면서요. ဒါပေမဲ့ကိုယ့်ဘက်ကလုံးဝမှာ 기도만 ဘာ 하고 မှမလုပ်စုပဲထိုင်တောင်း 자기 해야 할 일을 안 하고 ကိုလုံးဝမဲ့အပိုင်းတော့မ 자기 လုပ် 책임 안 하고 ဆိုတော့ဘာလို့ကိုတာဝန်ကြတော့မကြည့် 노력을 안 하고 ဘာလို့အားထုတ်တာလည်းမလုပ်ဘူး 기도만 하고 있어. အဲ့တိုင်းမလုပ်ဘဲနဲ့စုပဲတောင်းတယ် 근심과 염려가 해결됩니까? အဲ့ဆိုရင်ကိုစိုးရင်ပူပန်နေတဲ့အမှုကိစ္စတွေပြေလည်သွားမလား 확신이 없어요. ယုံကြည်စိတ်ချမှုလည်းရှိမှာမဟုတ်အဲ့လူက 하나님 뜻대로 구하는 그 기도를 하나님이 들어주시고 그리고 그 기도를 하는 사람은 담대하게 하나님께 구할 수 있고 돌아서서 이제 주님의 일을 힘있게 할 수 있습니다. ဆိုတော့နော်ဖခင်ရဲ့အလိုတော်နဲ့အညီတောင်းလို့ရှိရင်ဖခင်ကဘောနော်အဖြေပေးမယ်ဆိုတဲ့အရာကိုကိုယ်ယုံကြည်မှုရှိမှာပဲလေပြီးတော့အဲ့လိုမျိုးယုံကြည်မှုရှိတဲ့သူကတောင်းပြီးတာနဲ့ကိုလုံးဝမဲ့အပိုင်းတွေကိုလည်းကိုလုံနေမှာဖြစ်တယ် 그런데 하나님이 염려하지 말라고 하신 하나님이 염려하라고 말씀하시죠. 염려하라고. ဆိုတော့ဒါပေမဲ့ဆိုရင်ပူပန်မှုမလုံနဲ့လို့ပြောပေမဲ့လည်းတခုတော့ဆိုရင်ပူပန်ပါစေပြောတာရှိတယ် 뭘 염려하라고 하십니까? ဘယ်အရာကိုဆိုရင်ပူပန်ခိုင်းတာလဲ 우리가 뭘 염려해야 돼요? ကျုံတို့ဘယ်မှုအတွက်ဆိုရင်ပူပန်ဖို့လို့လဲ 구원받으면 개인적으로 염려가 딱 생겨버려요. 하나. ဆိုတော့ကတိချင်းရလာပြီးဆိုလို့ရှိရင်ကိုယ့်ရဲ့စိတ်လုံးသားတစ်ဖက်မှာအမြဲဆိုရင်ပူပန်တဲ့အရာရှိရဲ့ 무슨 염려가 생깁니까? ဘာနဲ့ပတ်သက်ပြီးဆိုရင်ပူပန်တာလဲ 왜 간증을 하다 눈물을 흘리죠? ဆိုတော့တက်တဲ့ခံတဲ့ခါမှာမျက်ရည်တွေကျတယ်ဘာကြောက်လဲ 짱군 가는데 그 자매는 구원받은 지 얼마 안 돼. ဆိုတော့နော်ចောင်းကုန်းကိုသွားတဲ့ခါမှာဘောနော်အဲ့ညီမတယောက်ကကတိချင်းရတာဘလောက်မကြသေးဘူး 누가 가르쳐 주지도 않았어요. ဆိုတော့သူ့ကိုဘယ်သူမှလည်းလိုက်သင်ပေးတာမဟုတ်ဘူး 그런데 자기 부모님에게 전도를 하는 거야. ဒါပေမဲ့လည်းပဲ तू ကသူ့ရဲ့မိဘတွေကိုပြန်ပြီးတော့ဧဝံဂေလိလုပ်ပါတယ် 그런데 부모님들이 말씀을 받아들이지 않는 거야. ဒါပေမဲ့မိဘတွေကနှုတ်ကပတ်တော်လက်မခံဘူး
큰 벽처럼 느껴지는 거예요. အဲ့ခါမှာကြီးမားတဲ့တံတိုင်းနဲ့ရေဆိုင်ရ 여리고 성처럼 느껴집니다. ယေရီခေါမြို့နဲ့ရေဆိုင်ရတယ်လို့ဖြစ်တယ် 자기는 너무나 연약한 거예요. ဆိုတော့မိမိအနေနဲ့တအားအားနေတယ် 자기는 어떻게 할 수가 없는 겁니다. မိမိအနေနဲ့ဘလို့မှမတ 그러니까 တ်နိုင် 기도 ဘူး 부탁하면서 အဲ့ခါမှာဆူတောင်းချက်တင်တယ် 자기도 모르게 눈물이 터져버리는 겁니다. ဆိုတော့ပြီးတော့မိမိတော့မသိလိုက်ဘူးမျက်ရည်တွေကျလာတာဖြစ်တယ် 구원받지 못한 자기 부모님 생각 때문에 ဆိုတော့ကတိချင်းမရသေးတဲ့မိဘတွေကိုစဉ်းစားပြီးတော့မှ 근심이 있어요. ဆိုတော့စိုးရိမ်ပူပန်တာရှိတယ် 여러분 구원받은 사람이 진짜 해야 될 근심이 있는 겁니다. ဆိုတော့ညီကောင်မောင်မတို့ကတိချင်းရထားတဲ့သူအနေနဲ့စိုးရိမ်ပူပန်ရမယ့်အရာရှိပါတယ် 하나님이 근심하라는 것은 하지 않고 하지 말라는 것은 근심하고 ဒါ 살아가는 ပေ 거예요. မဲ့အခုကဖခင်ကစိုးရိမ်ပါလို့ပြောတဲ့အပိုင်းကိုကြားတော့မစိုးရိမ်ဘူးမစိုးရိမ်နဲ့လို့ပြောတဲ့အပိုင်းကိုလိုက်စိုးရိမ်ပြီးနေတယ် 그래가지고 가정이 세워지겠어요? အဲ့လိုမျိုးလုံးနေမယ်ဆိုရင်ကိုယ့်ရဲ့အိမ်တောင်တိဆောက်ခြင်းခံရတဲ့အရာရှိလာမ 그러니까 လား 제일 먼저 구원받은 그 한 사람이 너무 중요한 겁니다. အဲ့ကြောင့်မလို့အရင်ဆုံးကတိချင်းရတဲ့တစ်ယောက်ကအရင်အရေးကြီးတယ် 한 사람의 순종치 아니함으로 많은 사람들이 죄인 된 것 같이 ဆိုတော့အဲ့တစ်ယောက်ကမနာခံရင်များစွာသောသူတွေကဆက်ပြီးအပြစ်သားပဲဖြစ်မှာ 한 사람의 순종함으로 많은 사람이 의인 되리라 ဒါပေ 그랬어요. မဲ့တစ်ယောက်သောသူဟာနာခံမယ်ဆိုလို့ရှိရင်တော့များစွာသောသူတွေကဖြောင့်မတ်တဲ့သူဖြစ်လာမှာဖြစ်တယ် 그러니까 한 사람이 얼마나 중요합니까? အဲ့ကြောင့်မလို့အဲ့တစ်ယောက်သောသူကဘယ်လောက်ထိအရေး 왜 ကြီးလဲ 하나님이 ဆိုတာ 제일 먼저 나를 먼저 구원해 주셨을까? ဒါဆိုရင်ကိုယ်စဉ်းစားရမယ်ကိုယ်ဘာကြောင့်ကိုယ်မိသားစုအတိုင်းဝိုင်းထဲမှာအရင်ဆုံးကတိချပေးရတယ် 우리 가정에서 ကိုယ့်ရဲ့အိမ်တောင်မှာ 이 직장에서 ဆိုတော့ကိုယ့်ရဲ့အလုပ်ငန်းခွင်ထဲမှာ 내가 속한 사회에서 ဆိုတော့ကိုယ်ပတ်သက်နေရတဲ့လူတွေကြားထဲမှာ 나를 왜 구원해 주셨을까? ကိုယ်ဘာကြောင့်အရင်ဆုံးကတိချပေးထားတာလဲ 좋은 땅에 뿌리웠다는 것은 ဆိုတော့ကောင်းတဲ့မြေမှာဘောနော်မျိုးစစ်ကြတယ်ဆိုတာက 하나님이 계획을 가지고 좋은 땅에 씨를 뿌렸어요. ဆိုတော့ဘုရားသခင်ကအစီအစဉ်ဆွဲပြီးတော့မှကောင်းသောမြေမှာမျိုးစစ်ကိုကျဲလိုက်တာဖြစ်ပါ 자, တယ် 돌짝밭, ဆိုတော့ကြောက်ပေါ်တဲ့မြေ 가시밭 စူပေါ်တဲ့မြေ 길가 ပြီးတော့လမ်းနဲ့တူတဲ့မြေ 그런 밭에는 씨가 뿌려져 봤자 싹이 나지 ဆို 않습니다. တော့အဲ့လိုမျိုးစားမြေမှာမျိုးစစ်သွားကျဲလဲပဲဘာမှဘောနော်ထူးခြားလာမှာမဟုတ်ပါဘူး 완전히 세상의 마음을 뺏기고 살아간 사람. ဆိုတော့လုံးဝလောကရဲ့စိတ်လုံးသားလူယူမှုပဲခံနေရတယ် 세상 것을 완전히 마음에 꽉 채우고 살아가는 ဆိုတော့ 사람. လောကအရာတွေပဲစိတ်ထဲမှာပြည့်နေတယ် 아무리 하나님 말씀 해봐요. ဆိုတော့အဲ့လိုမျိုးစားသူကိုဘလောက်ပဲဖခင်ရဲ့နှုတ်ကပတ် 하나도 တော် 들어가지 ပြောစီ 않습니다. တခုမှမဝင်ဘူး 마귀가 싹 뺏어가 버립니다. ဆိုတော့စာရမဏေကပြန်ပြန်ထုတ်သွားတယ် 공중화 새가 씨를 다 먹어버린다고. မိုးကောင်းကင်ကိုအစိုးရတဲ့မာနဲ့မင်းကအဲ့မျိုးစစ်တွေကိုလာကောက်သွားမှာဖြစ် 관심 없어요. စိတ်ဝင်စားမှုမရှိဘူး 세상에 완전히 마음을 뺏기고 살아간 사람이 ဆိုတော့လောကရဲ့ဘောနော်လူယူမှုကိုပဲအဲ့လူရဲ့စိတ်လုံးသားခံနေရ 이 세상 것을 추구하는 사람이 လောကအရာကိုပဲရှာနေရဖြစ်တယ် 하나님 말씀에 관심이 있겠습니까? အဲ့ဆိုရင်အဲ့လူကဖခင်ရဲ့နှုတ်ကပတ်တော်စိတ်ဝင်စားမလား 여호와의 행하심에 관심치 없습니다. ဆိုတော့ထာဝရဘုရားပြုမှုနေတဲ့အမှုတွေကိုလည်းပဲစိတ်ဝင်စားမှာမဟုတ်ဘူး 말씀 안 들어요. နှုတ်ကပတ်တော်ကိုလည်းနားထောင်ဖို့လုပ်မှာမဟုတ်ဘူး 이런 일도 있었습니다. ဆိုတော့ဒီလိုမျိုးစားအကြောင်းလည်းရှိပါတယ် 한 분이 자기가 구원을 받았어요. ဆိုတော့လူတစ်ယောက်ကကတိချင်းရလာ 자기 남편을 전도해달래요. သူ့ရဲ့ခင်မွန်းတဲ့ဧဝံဂေလိလုပ်ပေးပါစေပြောတယ်ဆွေးနွေးပေးပါစေပြော 그래서 ပါတယ် 아내하고 같이 왔어요. အဲ့ဆိုတော့ဇနီးတဲ့နဲ့အတူလာ 자, 상담을 했습니다. အဲ့ဆိုဆွေးနွေးပေးတယ် 근데 앞에서 코 골고 자버려요. ဆိုတော့ဒါပေမဲ့လည်းပဲရှစ်တက်မှာထိုင်နေတာဟောက်ပြီးတော့အိတ်နေတယ် 상담을 하는데 ဆွေးနွေးနေရနော်ထိတ်တယ် 얼굴을 맞대고 하는데 ဆိုတော့ဝမ်းမိုင်ဝမ်းမျက်နှာချင်းဆိုင်ဆွေးနွေးနေရ 코 골고 자버리는 거예요. ဒါပေမဲ့ဟောက်ပြီးတော့အိတ်နိုင်တယ် 아무런 관심이 없어요. အဲ့ပါလေလုံးဝကိုစိတ်မဝင်စားဘူးဆိုတာဖြစ်ပါတယ် 그 사람들이 길을 하도 왔다 갔다 다니니까 완전히 길이 딱딱하게 다져져 버린 겁니다. ဆိုတော့နော်ခါတဲ့လူတွေကမကြာခဏအသွားပြန်လှုပ်ပြီးတော့မှအဲ့လမ်းကိုနင်းထားတဲ့အခါမှာလမ်းမှာကြောနေပြီ 말씀이 하나도 안 들어가는 거예요. ဆိုတော့နှုတ်ကပတ်တော်ကတစ်လုံးမှမဝင်ဘူး 완전히 마귀에 뺏겨버린 겁니다. အဲ့ဆိုတော့စာရမဏေရဲ့လူယူမှုကိုခံထားရတာဖြစ်တယ် 마귀에게 내어줘 버린 거예요. ဆိုတော့စာရမဏေစီကိုလွတ်ထားပေးတာလည်းဖြစ်တယ်အဲ့လူက 피리를 불면 독사가 춤을 추는데 ဆိုတော့နော်ဟိုပလွေမုတ်လို့ရှိရင်ဟိုနော်မွေတောင်မှပေါ့နော်ထပ်ကသေးတယ် 말씀을 듣는데 듣지 못하는 겁니다. ဒါပေမဲ့နှုတ်ကပတ်တော်ကိုနားထောင်နေရဲ့ဒါနဲ့မကြားရဘူး 완전히 귀머거리야 귀머거리. အဲ့ဒါဘာလဲဆိုရှင်လုံးဝကိုနားပင်းနေတဲ့သူနဲ့တူ 말씀을 들어 다 흘러 떠내려가 본다. ဆိုတော့နော်နှုတ်ပတ်တော်နားထောင်နေပြတ်ထွက်သွားတယ် 나중에 뭐 들었는지 하나도 나온 게 없어요. နောက်လဲကြောက်ဒီနေ့ဘာနားထောင်လိုက်လဲလုံးဝမသိဘူး 그리고 돌짝밭이 있습니다. ဆိုတော့ပြီးတဲ့ခါမှာကြောက်ပေါ်တဲ့မြေနဲ့တူတဲ့သူရှိတယ်စူပေါ်တဲ့မြေနဲ့တူတဲ့သူရှိတယ် 돌짝밭. 땅 속에요. 겉은 좋은 밭 같은데 속에는 돌이 딱 들어있어 돌이. ဆိုတော့ကြောက်ပေါ်တဲ့မြေဆိုတာဘယ်လိုမျိုးလဲအပြင်မှန်းကြည့်လို့ရှိရင်တော့မြေရမြေကောင်းလို့ထင်ရတယ်ဒါပေမဲ့အဲ့ဒီမြေရဲ့အောက်မှာကြောက်တုံးတွေရှိတယ် 내가 구원 받을 줄 알고
ဆိုငါကယ်တင်ချင်းရမယ်ထင်လား 내가 거듭날 줄 알고? ဆိုငါဒုတိယဘဝချင်းရယူမယ်ထင်လား 그러다 난 천국 갈 수 있어. ဆိုဒါပေမဲ့ငါကောင်းကင်နိုင်ငံရောက်မှာ 내가 얼마나 열심히 행했는데. ဆိုငါဘက်ကစူးစမ်း 나 လုပ် 침례 ဆောင် 받았어. ငါနှစ်ချင်းလဲခံပြီးပြီ 나는 방언도 했어. ဆိုငါခြားတော့ပါ 나는 병고침도 받았어. ဆိုဘောနော်ငါဆိုလို့ရှိရင်ခါတယ်ဘောနော်တောင်းလျှောက်တဲ့ရအောင်မြင် 이래봬도 내가 목사야. ပြီးတော့ငါတင်းဥဆရာ 내가 장로야. ဆိုငါတင်းလူကြီး 자기 행위를 딱 의지하고 있어. အဲ့လိုမျိုးမိမိရဲ့အကျင့်တွေကိုချုပ်ကင်ထားတဲ့သူတွေရှိ 자기 တယ် 것을 딱 고집하고 있어요. ဆိုအဲ့လိုမျိုးစားခေါင်းမာတဲ့သူတွေရှိရဲ့ 성경에 맞지 아니하면 ဆိုကျမ်းစာနဲ့မကိုက် 너희가 말하는 바가 ဆိုတင်းတို့ပြောတဲ့ 이 하나님의 말씀에 맞지 ဖ 않으면 ခင်ရဲ့နှုတ်ကပတ်တော်နဲ့မကိုက် 너희가 정령 아침 빛을 보지 못할 거다 တင်း 그랬습니다. တို့နိုင်အာယုံမတက်သေး 목사라도 ဆိုဘလောက်ပဲတင်းဥဆရာဖြစ်နေပါစေ 거듭나지 못하면 ဒုတိယဘဝချင်းမရဘဲနဲ့လုပ်နေ 지옥이요. ငရဲပဲလေ 지옥 가는 이유가 뭔지 ဆို 아십니까? ငရဲတဲ့ကြားမဲ့အကြောင်းရဘာကြောက်လဲ 자기 고집입니다. မိမိရဲ့ခေါင်းမာမှု 그리고 회개치 않는 마음 때문에 ဆို 지옥 ပြီးတော့ 간다고 နောင်တမ 말씀하세요. ရတဲ့စိတ်ကြောင်းနဲ့ငရဲကြမယ်ဆိုပြီးပြော 정확한 하나님 말씀이 나타나면은 ဆိုတိကျတဲ့ဖခင်ရဲ့နှုတ်ကပတ်တော်ထင်ရှားလို့ရှိရင် 마음에 팍 찔림이 와게 돼 있어요. ဆိုကိုယ့်ရဲ့စိတ်လုံးသားထွန်းနဲ့ချခံရမှာပဲလေ 근데 불의한 것으로 진리를 눌러버린다는 거예요. ဆိုဒါမဲ့လည်းပဲမတရားတဲ့အရာနဲ့အိပ်ဖြစ်လာတဲ့စိတ်တို့ပြက်ပြက်ဖိထားတယ် 혹 내가 구원받지 않은 거 아니야? ဆိုတော့ဘောနော်မတော်တဆအငါကဲတဲ့ 야, 내가 거듭나지 않은 거 아니야? ငါဒုတိယမဘွားချင်းမရသေးဘူးလား 말씀을 듣는 중에 ဆိုတော့နှုတ်ကပတ်တော်ကိုနားထောင် 정확한 နေ 말씀이 မှာ 들어가면은요 ဆိုတော့ဘောနော်တိကျတဲ့နှုတ်ကပတ်တော်ကိုကြားရလို့ရှိရင် 빛과 어둠이 싹 갈라져 အလင်းနဲ့ 버립니다. မောင်မိုက်ကကွဲပြားလာမှာပဲလေ 근데 어둠을 사랑하는 사람은 ဒါမဲ့လည်းမောင်မိုက်ကိုပဲချစ်တဲ့သူဆိုရင်တော့ 결국 예수님을 선택하는 게 아니라 살인강도 바라바를 တ 선택하듯이 ခင်ရှုကိုရွေးမှာမဟုတ်ဘူးလေလူသက်သမားဘာရဘာကိုရွေးတယ်လို့ပဲ 어둠을 선택합니다. မောင်မိုက်ပဲစိတ်ရွေးမှာ 자기 것을 고집합니다. ဆိုတော့ပြီးတော့ငကိုလွဲမားရဲမိမိရဲ့အရာကိုပဲချုပ်ကင်မှာ 악 눌러버려요. ဆိုတော့ဖိထားလိုက်မှာဖြစ်တယ် 내가 믿을 줄 알고 ဆိုတော့ငါနေတော့ယုံမလား 내가 받을 줄 알고 ငါလက်ခံမယ်ထင်လား 자기 걸 딱 고집해요. အဲ့လိုမျိုးနဲ့မိမိရဲ့ငကိုအရာကိုပဲချုပ်ကင်မှာဖြစ်တယ် 아 말씀 잘 들었습니다. ပြီးတော့အာနှုတ်ဘွက်တော်အရန်ကောင်းတာပဲ 아주 좋은 말씀 ဆို 들었습니다. တော့အရန်ကိုကောင်းတဲ့နှုတ်ဘွက်တော်ဖြစ်တယ် 아 내가 이번에 말씀 듣고 구원받았습니다. ဆိုတော့အာဒီကျင်းနှုတ်ဘွက်တော်နားထောင်ပြီးတော့မှကယ်တင်ခြင်းရတယ် 근데 뿌리가 안 내려졌어요. ဒါပေမဲ့တချို့ကကြောင့်အမြင့်မဆွဲဘူး 확실히 뿌리가 안 내려져 있어. အမြင့်ကအတိအကျမစင်သွားဘူး 여전히 자기 걸 고집해. ဆိုတော့ငကိုအတိုင်းမိမိရဲ့ငကိုအရာပဲဆက်ချုပ်ကင်တယ် 싹이 올라오다가 타져버린다. အဲ့ဆိုလို့ရှိရင်အညောက်တော့တက်လာပေမဲ့အပူချိန်ကြောင်းနဲ့ခြောက်သွေ့သွားမှာဖြစ်တယ် 조금 어려움 당하면 နည်းနည်းလေးခက်ခဲလဲတွေ့ 고난을 ရော 당하면 ဒုက္ခလဲတွေ့ရော 사라져버려요. ပျောက်သွား 사라져. 옛날로 돌아가 버려 그냥. အောင်အရင်ပုံစံပြတ်ဖြစ်သွားအောင် 그게 생명입니까? အဲ့ဒါဆိုရင်အဲ့ဒါကအသက်ရှိတာလား 그게 하나님의 능력입니까? အဲ့ဒါကဖျားတကယ်တကိုးလား 하나님의 생명이 시작됐습니까 그게? ဆိုတော့အကြောင်းမလို့ကိုယ့်ရဲ့အထဲမှာဖျားရဲ့အသက်ကအစပြုတ်နေပြီလား 하나님이 함께 하시는 거예요? ဖျားအတူပါရှိနေပြီလား 그리고 가시바 있어요 가시. ဆိုတော့ပြီးတဲ့အခါမှာစူပေါ်ရဲ့မြေလည်းရှိပါတယ် 세상의 재리의 유혹과 염려 거기에 딱 눌러있는 사람. ဆိုတော့လောကပိုင်းဆိုင်ရာဆိုရင်ပူပန်ကြောင်းကြမှုတွေပြီးတော့လောကရဲ့စုံစမ်းသွေးဆောင်မှုတွေကြောင့်လည်းပဲဖိနှိပ်ထားခြင်းခံ 잘하지 못하는 거예요 မ 잘하지. ကြီးလာနိုင်ဘူး 기운에 막혀버리는 겁니다. ဆိုတော့ဘောနော်ခါရဲအဲ့အပေါ်မှာဖိနေတဲ့အရာတွေကြောင့်လည်းပဲတင့်နေတယ် 그리고 떠나버리는 거예요. ပြီးတော့နောက်ကျလည်းကြာပျောက်ထွက်သွားအောင် 그 구원받은 사람들 아닙니다. အဲ့ဆိုရင်ဒါလည်းကယ်တင်ခြင်းရတယ်မဟုတ်ဘူး 좋은 밭에 뿌려졌다. ဆိုတော့ကောင်းတဲ့မြေမှာကြာတယ် 회개하고 복음을 믿으라 그렇게 ဆို 돼요. တော့နောင်တရပြီးတော့မှဧဝံဂေလိတရားကိုယုံကြည်ပါ 회개를 없이 복음을 받아들인 것은요 그거 구원이라고 할 수 없습니다. ဆိုတော့နောင်တမရှိဘဲနဲ့ကယ်တင်ခြင်းကိုလက်ခံထားရဲဆိုလို့ရှိရင်ဒါတိကျတဲ့ကယ်တင်ခြင်းမဟုတ်ပါဘူး 언제 회개했어요? ဆိုတော့ဒါဆိုဘယ်တော့မှကိုယ်နောင်တရှိခဲ့တယ်လဲ 지옥 갈 죄인이란 걸 깨닫고 일생에 단 한 번 정말 의인 되기 위해서 구원 얻기 위해서 생명 얻기 위해서 하는 회개가 있다고 말씀하십니다. ဆိုတော့ငရေသွားရမယ့်အရာကိုနားလည်ပြီးတော့မှကိုယ်တကယ်ပဲဘယ်တော့ပြန်ပြီးတော့မှဖြောင့်မတ်တဲ့သူဖြစ်ဖို့ကောင်းကင်နိုင်ငံဝင်နိုင်ဖို့အတွက်နဲ့နောင်တရတဲ့အရာရှိခဲ့ရမှာဖြစ်ပါတယ် 회개하고 အဲ့ဆိုနောင်တရပြီးတော့မှ 복음을 믿으라. ဧဝံဂေလိတရားကိုယုံကြည်ပါ 주께서 나를 이 지옥의 사망에 넘어지면서 나를 살리셨고 건지셨도다. ဆိုတော့သခင်ဖျားဆိုလို့ရှိရင်ငရေဆိုရဲပေါ့နော်ဂျိုက်ဝမ်နဲ့တင်မင်းရဲ့အရေးလွန်မိုးနေတဲ့ဂျိုက်ဝမ်နဲ့ကနေပြီးတော့မှကိုယ်ကဲနှုတ်ပေးထားပါတယ် 나를 사망에서 생명으로 ဆိုတော့ကိုယ်တည်ခြင်းနဲ့ကနေအသက်ရှင် 어둠에서 빛으로 မောင်မိုက်ထရကနေအလင်းနဲ့ 나를 건지셨도다. ကိုယ်ကဲနှုတ်ပေးထားတယ် 이 좋은 밭에
뿌려져서 싹이 나면은 그 싹을 통해서 그 생명을 통해서 하나님은 30배, 60배, 100배의 결실을 얻는다고 ဆို 말씀하십니다. ကောင်းတဲ့မြေမှာမျိုးစစ်ကိုပေါ့နော်ခါတဲ့ကျဲထားတာမျိုးဆိုလို့ရှိရင်အဲ့ဒီရဲ့မျိုးစစ်အဖြစ်ပြန်ပြီးတော့မှအစ30အစ60အစ100တိုးပွားတဲ့အရာရှိရမှာဖြစ်ပါတယ် 한 사람을 구원받게 하시기 위해서가 목적이 아닌 거예요. ဆိုတော့နော်လူတစ်ယောက်ထဲကိုအဲ့တစ်ယောက်ထဲကိုပဲကယ်တင်ချင်းပေးပြီးတော့မှပြီးသွားတဲ့ရွေချက်မဟုတ်ပါဘူး 내 뒤에는 내가 정말 확실히 거듭난다. 내 뒤에는 몇 명 있어요? အဲ့ဆိုလို့ရှိရင်ကိုတိကျကယ်တင်ချင်းရပြီဆိုလို့ရှိရင်ကိုနောက်မှာနောက်ထပ်ဘယ်နှစ်ယောက်ဆက်လိုက်လာအောင်မဲဆိုတဲ့သဘောလဲ 자, 마태복음 13장. မဿဲ73 자, 23절입니다. အငယ်23 자, 같이 읽겠습니다. မဿဲ73အငယ်23တွေ့တူတူပါဖေဟာ나 혼자만 구원받으면 끝이에요. အဲ့ဆိုကိုတစ်ယောက်ကယ်တင်ချင်းရပြီပြီဆိုပြီးပြီလား 야, 나 거듭났다. အင်္ဂါဒုတိယဘွား 나 ချင်းရပြီ 구원받았어. ငါကယ်တင်ချင်းရပြီ 그리고 끝나는 겁니까? အဲ့ဆိုပြီးသွားပြီလား 내 뒤에 몇 명이 있다라는 거예요. အဲ့ဆိုရ 최소한. င်ကိုနောက်မှာအနည်းဆုံးဘယ်နှစ်ယောက်ဆက်လိုက်လာမှာလဲ 30명 있어, 30. အယောက်30 내 가족들 생각해 봐봐요. အဲ့ဆိုကိုမိသားစုပဲအရင်စဉ်းစားအောင် 최소한 30명 안에 다 들어와. ဆိုတော့နော်အယောက်30ဆိုတဲ့စည်ရင်းထဲမှာရှိနေမှာပဲ 내 친척들 생각해 봐봐요. ဆိုကိုရဲ့ရှင်မျိုးသားချင်းတွေရှိရယ် 60명 안에 다 들어와. အဲ့ဆိုတော့60ဆိုတဲ့စည်ရင်းထဲအထိထည့် 내가 사랑하는 사람들을 생각해 ပြီး 봐봐요. တော့အဲ့ဒါနဲ့မကဘူးကိုချစ်ရတဲ့သူတွေရှိရယ် 100명 안에 다 အဲ့ဆိုရင် 들어온다니까. အယောက်100ထဲမှာဝင်လာမှာဖြစ်တယ် 안 그래요? မဟုတ်လား 아, 자녀를 몇 낳았어요? 그러니까 ဆိုတော့တာသမီပဲနှစ်ယောက်လေ 11을 낳았대요. 17ယောက်တဲ့ 11명을 낳았대요. ဆိုတော့17ယောက်တောင်မွေးထားစေ 근데 ပြော 둘은 ပါတယ် 죽었대요. အဲ့တော့မှ2ယောက်ကသေသွားတာ 9명이 다 결혼을 했대. ဆိုတော့နော်ခါတဲ့ဟို9ယောက်ကအကုန်အိမ်အောင်ပြုတ်ပြီးသွားပြီ 그러면 전부 가족들 합치면 몇 명이 돼요? အဲ့ဆိုလို့ရှိရင်မိသားစုအားလုံးပေါင်းပဲ2ယောက်လေ 모르겠대요. မသိဘူးတဲ့ 몇 명이 됩니까? ဘယ်2ယောက်လဲပေါ့နော်အကုန်လုံးလိုက်ပေါင်းလိုက်ဘယ်2ယောက်လဲဆိုတော့မသိဘူးပြောတယ် 여러분 30명, 60명, 100명 속에 거기 내 가족이 들어있는 거예요. 내 친척이 들어있는 거예요. 내가 사랑하는 사람이 들어있는 거예요. 거기. ဆိုတော့အဲ့အတွက်ကြောင့်မလို့အဲ့30 60 100ဆိုတဲ့အထဲမှာကိုမိသားစုအရင်ရောရှင်မျိုးသားချင်းတွေရောကိုချစ်တဲ့သူတွေရောပါဝင်ရမှာဖြစ်ပါတယ် 그래 안 그래요? အဲ့ဒါဟုတ်လားမဟုတ်လား 그러면은 제일 먼저 구원받은 사람이 얼마나 중요하냐 이 말이에요. အဲ့ဆိုတော့အဲ့မတိုင်ခင်မှာအရင်ဆုံးကဲတင်ချင်းရထားတဲ့တစ်ယောက်ကဘလောက်အရေးကြီးတယ်လဲဆို 그 한 사람이 순종하고 살아가는 삶이 얼마나 중요하냐 이 အဲ့ 말입니다. ဆိုအဲ့တစ်ယောက်ကအရင်ရှေ့ကနေနာခံတဲ့အသက်တာဖြစ်ရမယ်လေအဲ့ဒါဘလောက်ထိအရေးကြီးတယ်လဲဆို 로마서 5장 ယောမငါ 19절. ငယ်19 자 같이 읽겠습니다. ယောမအခန်းကြီး9အငယ်19တွေ့တူပါဖေဟာ 여러분 이 한 사람이 아담에게만 딱 제한적으로 생각해서 생각하면 안 됩니다. ဆိုတော့နော်ဒီတယောက်တော်သူဆိုတဲ့အရာကိုအာဒန်ဆိုပြီးတော့ပဲဘောနော်စဉ်းစားမယ်ဆိုမဖြစ်ပါဘူး 우리도 불순종을 하면은요. ဆိုတော့ကျိုးလည်းအဲ့တိုင်းပဲမနာခံတဲ့အသက်တာပဲသွားနေမှာ 하나님 ဆို 앞에 ရင် 바르게 살지 못하면요. ဖျားကိရှိမှမန်ကန်ဆိုအသက် 내 မရှိ 뒤에 있는 ဘူးဆိုရင် 30명, 60명, 100명이 다 뭐가 되는 거예요? ဆိုတော့အဲ့ဆိုကိုနောက်မှာဆက်ပြီးလိုက်လာရမယ်30 60 100ရဲ့ဘာဖြစ်သွားမလဲ 결국 자기 죄 때문에 죽고 ဆိုတော့ကိုယ့်အပြည့်အတွက်ကြောင့်နဲ့သိမယ် 결국 자기 곳으로 돌아가는 겁니다. ဆိုတော့ပြီးတဲ့ခါမှာမိမိနေရင်မြေပဲပြန်သွားရမယ် 자기 곳이 어디예요? ဆိုတော့ဒါဆိုရင်အိမ်မိမိနေရင်မြေပဲနေရ 지옥이잖아요. နေရဖြစ်ပါတယ် 나 한 사람만 천국 가고 အဲ့ကြောင့်ကိုတယောက်သေးပဲကောင်း 내 တဲ့ 가족은 지옥 가도 괜찮단 말입니까? ကိုရဲ့မိသားစုတွေကြတော့ငရေကြ 그게 လေ 구원받은 ရတယ်ဆို 사람이에요? တဲ့ဘောလားအဲ့ဆိုရင်အဲ့ဒါကကယ်တင်ချင်းရတဲ့သူရဲ့စိတ်ဖြစ်မလား 누가복음 16장에 보면 부자가 나옵니다. လူကာ16ထဲမှာတထေးကြီးအကြောင်းပါတယ် 부자는 호화로 연락하고
ဆိုတော့တထေးရဆိုလို့ရှိရင်အမြဲတင့်တယ်ခန်းနာဆို 좋은 ပွဲ 옷 တွေ 입고 လုပ်နေတယ်ကောင်းတဲ့ဝတ်လုံကို 좋은 차 ဝတ်တယ် 타고 ကောင်းတဲ့ကားကိုစီးတယ် 에어컨 빵빵하게 나오는 집에서 ဆိုတော့အဲကွန်နေအရှံပဲရှိတဲ့အိမ်မှာ TV도 한 100만 원짜리 걸어놓고 ဆိုတော့ခါတဲ့ဟို TV လည်းပဲ10သိန်းတန်လောက်တက်ထားမယ် 온갖 좋은 거 먹으며 ဆိုပြီးတော့တကယ်အကောင်းစားတွေပဲစားမယ် 근다고 안 죽어요? ဒါပေမဲ့အဲ့လိုနေရလို့မသေးတော့ဘူးလား 때가 되면 다 죽어요. အချိန်တန်ရင်တော့သေရမှာ 그러나 그때를 아는 사람은 한 사람도 ဒါ 없습니다. ပေမဲ့အဲ့ဒီရဲ့နေ့ရက်ကိုသိနိုင်တဲ့သူတယောက်မှမရှိ 오늘 ဘူး 밤에 내 영혼을 도로 취하리니 ယနေ့ညကိုသိဝိညာဉ်ကိုပြန်ရုပ် 그러면 သိ 내 ရင် 예비한 것이 네 것이 ဒီ 되겠느냐? ပြင်ဆင်တူထားတာတွေကဘယ်သူတွေ့ဖြစ်သွား 다 လဲ 놓고 가야 되는 거예요. အကုန်ထားခဲ့ရမှာဖြစ်တယ် 부자도 죽어서 장사됐다 그랬습니다. ဆိုတော့တတိလည်းပဲသေပြီးတော့မှတကြိုကြီးခဲ့ရပါတယ် 부자가 어디 갔습니까? ပြီးတော့ဖေရောက်လဲ 부자라서 지옥 갔어요? ဆိုတော့တတိဖြစ်လို့ငရဲရောက်တာလား 부자들은 다 지옥 အဲ့ 갑니까? ဆိုရင်တတိတွေအကုန်ငရဲသွားမှာပေါ့ 가난한 사람 다 천국 가고? ဆင်းရဲတဲ့သူတွေကြတော့အကုန်ကောင်းကင်နိုင်ငံ 나사로의 이름의 뜻이 뭐예요? ဆိုတော့နော်လာဇရုနာမည်ရဲ့အဓိပ္ပာယ်ပါလဲ 하나님의 은혜를 입은 자다라는 ဘု 뜻입니다. ရားသခင်ရဲ့ကျေးဇူးတော်ကိုခံစားရတဲ့သူဆိုတဲ့အဓိပ္ပာယ် 너희가 하나님의 은혜를 믿음으로 말미암아 구원을 얻었나니 이것이 너희에게서 난 것이 아니요 하나님의 선물이라 그랬습니다. ဆိုတော့နော်ဒီဘုရားသခင်ရဲ့ကျေးဇူးတော်ကိုယုံကြည်ခြင်းအဖြစ်ကယ်တင်ခြင်းတို့ရောက်တယ်အဲကြောင့်မလို့ဝါကြွားစရာမရှိဘူးလို့ပြောတာပါတယ် 하나님의 예수님을 통해서 이루어 놓으신 100% 그리스도의 공로로 말미암아 은혜로 말미암아 구원을 받았다 이 말입니다. ဆိုတော့နော်ဘုရားသခင်ကသခင်ရှုအဖြစ်တရားရာဂိုင်လုံးပြေဝအောင်လှုပ်ဆောင်ပေးထားတဲ့အမှုရှိတယ်အဲ့ဒါကိုယုံကြည်ခြင်းအဖြစ်ရတာဖြစ်ပါတယ် 나사로라 이런 뜻이에요. အဲ့ဒါကလာဇရုဆိုတဲ့နာမည်အဓိပ္ပာယ် 오늘날로 말하면 그리스도인이다 이 말입니다. အဲ့ဆိုရင် 그리스도인. ဒီခေတ်အချိန်ကလည်းပြောမယ်ဆိုရင်စစ်မှန်တဲ့ခရိယန်ဆိုတဲ့အဓိပ္ပာယ် 그리스도에게 속한 사람, အဲ့ဆိုတော့ခရစ်တော်နဲ့ဆိုင်တဲ့သူ 그리스도에 거치된 사람, ခရစ်တော်ပိုင်သွားတဲ့သူ 성령을 모시고 살아가는 사람. တရှင်တော်ဝိညာဉ်တော်ရှိနေတဲ့သူတွေဖြစ်တယ် 그게 그리스도인인 겁니다. ဆိုတော့အဲ့ဒါကခရိယန်ပဲလေ 기독교인이 그리스도인이라고 부르면 안 돼요. ဆိုတော့ဒီတိုင်းခရစ်ဟန်တွေကိုခရိယန်လို့ခေါ်လို့မဖြစ် 그는 ဘူး 그냥 기독교인이고 ဒီတိုင်းခရစ်ဟန်ပဲ 정말 거듭난 사람, ဒါပေမဲ့တကယ်တိကျသူ 구원받은 사람이 ချင်း 그리스도인인 ရတဲ့ 거예요. သူကဲတိချင်းရတဲ့သူမှတကယ်အစစ်မှန်ခရိယန် 복음을 위해서 고난받는 사람들, ဧဝံဂေလိတရားအတွက်ဒုက္ခခံမလို့တဲ့သူမှသာ 구원받은 형제 자매들에게 저의 이름이 생명책에 기록됐다라고 그렇게 증거함을 받는 사람들, ဆိုတော့ကဲတိချင်းရထားတဲ့တခြားသောညီကိုမောင်နှမတွေကနေပြီးတော့မှအဲ့လူရဲ့နာမည်ကအသက်စာဆောင်မှာစရင်ဝင်တယ် 복음의 신앙에 합력하면서 အဲ့ဒါဘာကြောင့်လဲဧဝံဂေလိတရားရဲ့ဒုက္ခမှာအတူပါဝင်တဲ့အတွက် 그리스도의 남은 고난을 자기 육체에 채우고 살아가는 사람들, ဆိုခရစ်တော်ရဲ့ကျန်တဲ့ဒုက္ခကိုမိမိရဲ့ခန္ဓာမှာဖြည့်ဆည်းပြီးတော့မှဆက်ပြီးအသက်ရှင်နေရတယ် 그런 사람들이 그리스도인인 겁니다. ဆိုအဲ့လိုမျိုးစားသူတွေကတကယ်စစ်မှန် 아무나 တဲ့ 이게 ခရစ်ယာန် 그리스도인이라는 ဖြစ် 이름 တယ် 붙여주는 게 아니에요. ဆိုတွေ့ကြလူတိုင်းကိုခရစ်ယာန်ဆိုပြီးတော့မှအမိပေးလို့ရတာမ 그리스도인이라고 ဟုတ် 부르는 게 구원받은 사람들 스스로 부르는 게 아니거든요. ဆိုခရစ်ယာန်ဆိုတာကိုကိုယ့်ကိုခေါ်ရတာလည်းမဟုတ်ပါဘူး 야, 저 예수쟁이들 왔다. အေးဟိုမှာယေရှုနဲ့ပတ်သက်ပြီးအယူတွေလာပြီ 십자가에 못 박혀 죽은 예수라고 하는 청년을 믿는 자들이 왔다. ဆိုတော့လောကကတိုင်မှာတော့မှတင်ပြီးတော့မှအသက်ခံရတဲ့အဲ့လူငယ်ယေရှုကိုယုံတဲ့သူတွေ 막 비난을 했습니다. အဲ့လိုမျိုးလောင်ပြောင်တာဖြစ်တယ် 왜? 삶의 방식이 틀리니까. ဘာကြောင့်လဲဆိုတော့အသက်ရှင်တဲ့ပုံစံကသူတစ်ပါးနဲ့မတူလို့ဆိုပြီးတော့ 자기와 같이 그렇게 살지 않으니까. ဆိုတော့မိမိတို့အသက်ရှင်တဲ့ပုံစံအတိုင်းအသက်မရှင်လို့ 다르게 살아가는 겁니까? ကွဲပြားစွာအသက်ရှင်လို့ဆိုပြီးတော့ 삶의 가치관의 목표가 달라요. ဆိုတော့အသက်ရှင်နေရတဲ့တန်ဖိုးတွေရွေချက် 삶의 방식이 달라요. နီလန်းတွေမတူလို့ဆိုပြီးတော့ 그러니까 비방을 하는 겁니다. အဲ့အတွက်ကြောင့်တခြားသောသူတွေကလောင်ပြောင် 그러면서 하는 말이 그리스도인이라는 အ 거예요. လိုကနေပြီးတော့မှအခေါ်ခံရတာဗာလဲ 그리스도의 ခရိယန်တွေ 말이 ဆိုပြီးတော့ 저주함, 저주. အဲ့ဆိုတော့အဲ့ခရိယန်ဆိုတာဗာလဲကြင်ချင်းခံရဆိုတဲ့အဓိပ္ပာယ်ဖြစ်တယ် Jesus Christ 이 말이 똑같은 거예요. ဆိုတော့နော် Jesus Christ ဆိုပြီးတော့ဆဲလိုက်တဲ့ပုံစံမျိုးလုပ်တာဖြစ်ပါတယ် 아셨습니까? အဲ့ဒါကိုသဘောပေါက်ပါသလား 그게 그리스도인인 거예요. အဲ့ဒါကနေခရိယန်ဆို 욕 먹는 이름입니다. ဆိုတော့အစဲခံရတာဖြစ်တယ် 핍박받는 이름인 ဆို 거예요. တော့ညှင်းဆဲခံရတဲ့အရာ 고난받는 이름입니다. ဒုက္ခခံရတဲ့နာမည် 여러분 ဖြစ်တယ် 예수님을 위해서 고난 받아봤어요? ဒါပေမဲ့ညီကိုမောင်မတို့တခင်ရှုအတွက်နဲ့ဒုက္ခခံပြီး 예수님 သွား 때문에 ပြီ 핍박 받아봤어요? ဆိုတော့တခင်ရှုယုံလို့ဆိုပြီးညှင်းဆဲချစ်ခံရတာရှိလို့လား 예수님 때문에 비난받고 조롱 ဆို 받아봤냐고? တော့တခင်ရှုအတွက်နဲ့အပြောဆုတ်ခံရတဲ့အရာရှိလို့ 침뱉음 လား 당해봤냐고? စတွေးထွေးခံရတာရှိလို့လား 저주를 당해봤냐고? ကြင်ချင်းခံရတာရှိလို့လား 자기의 산업을 빼앗김을 받아봤냐고? ဆိုတော့နော်ခါရဲမိမိရဲ့ဘောနော်ပစ္စည်းဥစ္စာလာပြီးတော့မှလူယူချစ်ခံရတဲ့အရာရှိလို့လား 여러분 그리스도인이라는 이름이 쉽게 함부로 부를 이름이 아닙니다. အဲကြောင့်မလို့ခရိယန်ဆိုပြီးတော့မှအလွယ်တကူလိုက်ခေါ်ရမယ့်အရာမဟုတ် 그 ပါဘူး 엄청난 책임감이 따르는 이름이요. အဲ့နောက်မှာအဲ့လိုမျိုးပြောလိုက်ပြီးဆိုရင်အဲ့နောက်မှာလိုက်လာတဲ့တာဝန်နဲ့တကယ်ကိုကြီးမားတယ် 아주 중대한 사명감을 받은 사람들의 이름입니다. ဆိုတော့နော်အဲ့ဒါကတကယ်ကိုကြီးမြတ်တဲ့တာဝန်ပေါ့နော်ရှိနေတယ်ဆိုတဲ့အရာဖြစ်ပါတယ် 함부로 부르면 안 되는 이름이요. အဲ့အတွက်ကြောင့်လက်လွတ်ပဲခေါ်လို့မရတဲ့နာမည်လေးဖြစ်တယ်
그 이름으로 불리워지려면 그 이름답게 살아야 됩니다. ဆိုတော့အဲ့နာမည်ကိုကိုကခေါ်နေတယ်ဆိုလို့ရှိရင်အဲ့နာမည်နဲ့ကိုက်ညီတဲ့အသက်တာနဲ့အသက်ရှင်ဖို့လိုတယ် 우리는 하나님 나라를 대표한 이 땅의 그리스도의 나라의 사신들입니다. ဆိုတော့ကျွန်တော်ဆိုရင်ဖခင်ရဲ့နိုင်ငံကိုကိုစားပြုပြီးတော့မှဒီလောကထဲမှာဆေလွတ်ချခံရရတဲ့တန်တမန်တွေဖြစ်တယ် 대사들이다 이 말이에요. တန်တမန်တွေဖြစ်ပါတယ် 그 나라를 대표한다 이 말입니다. တန်တမန်ဆိုတာကနိုင်ငံကို 하나님 ကိုစား 나라를 ပြုတယ် 대표하는 လား 사람들인 거예요. အဲ့ဆိုဖခင်ရဲ့နိုင်ငံကိုကိုစားပြုနေ 그리스도를 တယ် 대표하는 ဆိုတော့ 사람들입니다. ခရစ်တော်ကိုကိုစားပြုနေရ 그거 어떻게 살아야 되겠습니까? အဲ့ဆိုတော့ကိုယ်အသက်တာဘယ်လိုဖြစ်ရမလဲ 그래서 구원받은 한 사람, 그 한 사람이 살아가는 그 삶은 너무나 중요한 거예요. 너무 중요해요. ဆိုတော့အဲ့အတွက်ကြောင့်ခေတ္တချင်းရထားတဲ့သူတစ်ယောက်အသက်ရှင်တဲ့အသက်တာကအယံအရေးကြီးပါတ 에이 ယ် 대충 살면 되지. အပေါ်ရန်ရပါတယ် 천만에요. အဲ့လိုမဟုတ်ပါဘူး 그리스도 안에서 나를 살게 하시려고 예수님이 십자가 피를 흘려 죽어 주셨는데 ဆိုတော့ခရစ်တော်အားဖြင့်အသက်ရှင်နိုင်တဲ့သူဖြစ်ဖို့အတွက်ဖခင်ကအသွေးတွေစီစဉ်ပြီးအသေးခံပေးခဲ့ 그 모든 고난을 당하셨는데 ဆိုတော့ဒုက္ခမှန်သမျှကိုခံပေးခဲ့တယ် 그 고통을 당하셨는데 ဆိုတော့နာကျင်မှုတွေကိုခံခဲ့တယ် 에이 대충 살면 돼요? ဒါပေမဲ့ကိုကကြတော့အပေါ်ရန်ပဲအသက်ရှင်နေမယ်ဆိုဖြစ်မလား 여기 한국에 대사관이 와 있어요. 대사관 저번에- 대사가 있어요. ဘောနော်ဒီကိုရီးယားနိုင်ငံကနေပြီးတော့မှလာပြီးတော့မှဘောနော်ထားထားတဲ့တန်ယုံရှိ 자, ပါတ 한국에서 ယ် 있었던 일은 한국에 미얀마의 한국 대사관이 벌인 일은 아닙니다. ဆိုတော့ဘောနော်ဒီမြန်မာပြည်မှာရှိတဲ့ကိုရီးယားတန်ယုံကလောက်တာတော့မဟုတ်ပါဘူး 다른 나라 တခြားနိုင်ငံ 한국 대사관 직원이 ဆိုတော့ဘောနော်တခြားနိုင်ငံမှာရှိတဲ့ဒီကိုရီးယားနိုင်ငံတန်ယုံကဘောနော်ဝန်ထမ်းဆိုရင် 성적으로 죄를 지었어요. ဆိုတော့ဘောနော်ဥပမာလိမ်မိုင်းဆိုင်ရာအပြစ်ကိုကျူးလွန်တယ် 그네 나라 사람 여자분을 건드렸어요. ဆိုတော့ဘောနော်အဲ့ဒီနိုင်ငံသားဘောနော်မိန်းမတစ်ယောက်ကိုတွားပြီးတော့မှဘောနော်တခါလေပြစ်မှာခဲ့တာဖြစ်ပါတယ် 보통 사람이 그런 일을 벌이면요 ဆိုတော့ဘောနော်ပုံမှန်လူကလုပ်တဲ့အရာမျိုးဆိုရင် 시시시하고 끝나버리는 거야. ဆိုတော့ဒီတိုင်းပဲဟိုဖုံးတီဖုံးဖိနဲ့ပြီးသွားမှာဖြစ်ပါတယ် TV에 나오겠어요? TV အထိပါလာမလား 그런데 그 사람 신분이 뭐예요? ဆိုတော့ဒါပေမဲ့အခုအဲ့လူရဲ့ယာဒူးအနေထားဘယ်လိုမျိုးလဲ 대사예요, 대사. ဆိုတော့တန်တမန်ဖြစ်တယ်လေ 한국이란 나라를 대표하는 사람인 ဆိုတော့ကို 겁니다. ရီးယားနိုင်ငံကိုကိုစားပြုပြီးတော့မှရောက်နေတဲ့တန်တမန် 그래서 그네 나라의 신문에 엄청나게 나와버렸어요. အဲ့ခါမှာဘောနော်ခါတဲ့နိုင်ငံရဲ့သတင်းထဲမှာဘောနော်အများစွာပါလာဖြစ်ပါတယ် 방송에 나와버린 거예요. ဆိုတော့သတင်းကနေလွှင့်တယ် 한국에도 나와버렸어요. ကိုရီးယားအထိပါရောက်တယ် 한국 사람이 다 창피한 거야. အဲ့ဆိုတော့ကိုရီးယားမှာရှိတဲ့သူတွေအကုန်အရှက်ရတယ် 부끄러운 거예요, 그냥. ရှက်ကြတာဖြစ်ပါတယ် 대충 살면 되겠어요? အဲ့တိုင်းပဲကိုရောအပေါ်ရင်အသက်ရှင်မယ်ဆိုဖြစ်မလား 나 하나쯤이야? ငါတစ်ယောက်သေးပါ 천만에요. အဲ့လိုမထင်နိုင်နဲ့ 내 뒤에 몇 명 있어요? ကိုနောက်မှာဘယ်နှစ်ယောက်ဆက်ရှိနေ 30 လဲ 명 있어요. အယောက်30 60 명이 အ 있어요. ယောက်60 100 명이 အ 있어요. ယောက်100 내가 바르게 살지 못하면 ကိုကမှန်ကန်စွာအသက်မရှင်ဘူးဆိုရင် 하나님의 약속이 이루어지지 တ 않습니다. ရာရဲ့ဂတိယကိုအဖြစ်ပြေဝလာမှာမဟုတ်ဘူး 사도행전 16장 တမန်တော်16 31절 ငယ်31တမန်တော်16ငယ်31တွေ့ရင်တူတူကဖရာ 여러분 이 약속의 말씀이 이루어지기 위해서는 먼저는 믿어야 됩니다. 믿어야 돼요. အဲ့ဆိုဒီဂတိတော်ကပြေဝဖို့အတွက်ဆိုလို့ရှိရင်အရင်ဆုံးဘာလိုအပ်လဲယုံကြည်ခြင်းလိုအပ်ပါတယ် 그리고 믿음으로 살아야 됩니다. ဆိုတော့ပြီးတဲ့အခါမှာယုံကြည်ခြင်းအဖြစ်အသက်ရှင်နေတဲ့အရာရှိ 믿음 တယ် 있는 자답게 살아야 된다 이 ဆို 말입니다. တော့ယုံကြည်ခြင်းရှိတဲ့သူတစ်ယောက်နဲ့ကိုက်ညီစွာအသက် 그냥 ရှင် 믿기만 하면 다 되는 게 아니다 이 말인 ဒီ 거예요. တိုင်းယုံနေဆိုတာနဲ့ဖြစ်လာမှာမဟုတ်ဘူး 과일나무 밑에서 입만 쫙 벌리고 있으면 입속으로 쏙쏙 떨어지는 게 아니다 이 말입니다. ဆိုတော့နော်အသီးပင်အောက်မှာပါဇက်လေးဟာနေလို့အဲ့အသီးတွေကကိုယ်ပါဇက်တွေကိုတန်းပြီးဝင်လာမှာမဟုတ်ဘူးလေ 믿은 사람은 어떻게 살아야 되겠습니까? ယုံကြည်တယ်ဆိုရင်သူကဘယ်လိုအသက်ရှင်ရမလဲ 이 약속을 믿는 자답게 살아야 되겠죠. ဆိုတော့ဂရိတော်တွေကိုယုံကြည်တဲ့သူတစ်ယောက်နဲ့ကိုက်ညီတဲ့အသက်တာ 이 နဲ့အသက်ရှင်ဖို့ 하나님의 기도의 응답이 이 약속의 응답이
이루어질 수밖에 없도록 살아야 되지 않겠습니까? ဆိုတော့ကိုဖေရချက်မှာတောင်းရှောက်နေတဲ့အရာတွေမပြေဝပဲနဲ့မနေအောင်ကိုကအသက်ရှင်မှာဖြစ်ပါတယ် 하나님이 다 내려다 보실 거 아니에요. ဆိုတော့ဖေရကငုတ်ကြည့်နေမှာမဟုတ်ဘူး 이 약속을 하나님은 이루어 주고 싶어요. ဆိုပြီးတော့ဖေရကဒီဂရီအတိုင်းကိုဘွားတက်တာမှာပြေဝအောင်လုပ်ပေးချင် 그러면 တယ် 구원받은 사람들 싹 내려다 볼 거 아닙니까? အဲ့ဆိုကတိချင်းရတဲ့သူတွေကိုဖေရကြည့်နေ 그럼 မယ် 누구한테 이 약속을 이루어 주겠어요? အဲ့ဆိုလို့ရှိရင်ဘသူ့အပေါ်မှာဒီဂရီတွေကိုဖေရကဖြစ်စီပေးမလဲ 어떤 사람에게? ဘလို့လူအပေါ်မှာလဲ 생각해 보면 몰라요. ဆိုတော့စဉ်းစားကြည့်ုံနဲ့မသိဘူးလား 주문이에요, 주문 이게? ဆိုတော့ဒီအရာကဒီတိုင်းဂါတာတစ်ခုလိုပဲလား 이걸 달달달 외우고 있으면 ဒါပေမဲ့ 이루어집니까? တော့ရွတ်ဆိုနေလို့ကိုယ့်အပေါ်မှာပြစ်လာပြေဝလာမလား 믿기만 하면 이루어져요? ဆိုတော့ဒါကိုဒီတိုင်းယုံထားလိုက်လို့ကိုယ့်ဘဝမှာဖြစ်လာမှာလား 믿는 사람은 주님과 함께 일합니다. ဆိုတော့ယုံကြည်တဲ့သူဟာသခင်ဖျားနဲ့အတူအလုပ်လုပ်ပါတယ် 그게 믿음 있는 사람이에요. အဲ့ဒါကယုံကြည်ခြင်းရှိတဲ့သူဖြစ်တယ် 야, 너 믿음 있다 하고 သင်ကယုံကြည်ခြင်းရှိတယ်ပြောတယ် 그런데 왜 믿음 있는 행동이 없냐? ဒါပေမဲ့နေ့တက်တာကဘာကြောင့်ယုံကြည်ခြင်း 행함이 ရှိ 없는 တဲ့ 믿음은 죽은 것이야. အကျင့်မရှိအသေးပဲ 행함으로 네 믿음을 အ 보여봐라. ကျင့်အဖြစ်သင်ရဲ့ယုံကြည်ခြင်းကိုပြ 믿음은 행함이 나오게 하고 행함은 믿음과 함께 일합니다. အကြောင်းယုံကြည်ခြင်းကအကျင့်ကိုဖြစ်စေတယ်ယုံကြည်ခြင်းရှိတဲ့အတွက်ကြောင့်မလို့အကျင့်နဲ့အတူအလုပ်လုပ်မှာဖြစ်တယ် 새 날개에 두 날개와 같은 거예요. ဆိုတော့ငှက်ရဲ့အတောင်မှနှစ်ဖက်နဲ့တူတယ် 새가 한쪽 날개로 날 수 있어요? ဆိုတော့ငှက်ကတစ်ဖက်တည်းခတ်ပြီးပြန်လို့ရလား 하나님은 믿음을 주십니다. ဆိုတော့ဘုရားခင်ကယုံကြည်ခြင်းကိုပေးမယ် 그래서 믿음의 수고를 하시게 되는 거 하는 အဲ့ 거예요. ဆိုယုံကြည်ခြင်းပေါ်မှာလှုပ်ဆောင်မှုကလိုက်လာရမယ် 그래서 믿음이 있으면 반드시 수고가 나옵니다. အဲကြောင့်မလို့ယုံကြည်ခြင်းရှိတယ်ဆိုရင်အပင်ပန်းခံပြီးလှုပ်ဆောင်တဲ့အရာရှိတယ် 그래서 새의 두 날개와 같은 အဲ့ 거예요. အတွက်ကြောင့်မလို့ငှက်ရဲ့အတောင်မှနှစ်ဖက်နဲ့တူတာဖြစ်ပါတယ် 믿음과 행함은 함께 일하게 돼 ယုံ 있어요. ကြည်ခြင်းနဲ့အကျင့်ကအမြဲအတူသွား 그래서 တယ် 하나님과 함께 일하는 자가 되는 겁니다. အဲ့ခါမှာဖခင်နဲ့အတူအလုပ်လုပ်တဲ့သူဖြစ်ပါတယ် 하나님 기도만 하고 ဖျားခင်ဆိုပြီးစုပဲတောင်းတယ် 하나님 알아서 해주셔. ပြီးဖျားခင်ကြည့်လို့ပြီ 나는 내 뜻대로 살랍니다. ကျွန်တော်စိတ်ကြိုက်ပဲ 내 သွားမှာ 원대로 살랍니다. ဆိုတော့ကျွန်တော်လူကြပဲ 내가 သွား 살고 မှာ 싶은 대로 살랍니다. ကျွန်တော်အသက်ရှင်ခြင်းတဲ့အတိုင်းပဲရှင်မှာ 내가 하고 싶은 대로 살랍니다. လှုပ်ခြင်းတဲ့အတိုင်းပဲလှုပ်မှာ 하나님 이 약속 이루어 주세요. ပြီးတော့ဖခင်ဒီဂတိတော့ပြေဝအောင်လုပ်ပေး 약속하셨잖아요. ဂတိပေးထားတယ်မလား 그러니까 이루어 လုပ် 주세요. ပေး 이루어 주시겠어요? လုပ်ပေးမလား 하나님이 그런 하나님입니까? ဖခင်တခင်အဲ့လိုမျိုးလား 어느 부모가 그런 자식의 요구를 들어줄 부모가 စဉ်း 있습니까? စားကြည့်လေအဲ့လိုမျိုးလုပ်နေတဲ့သားသမီးကိုဘယ်မိဘကသူတို့ဆန္ဒကိုဖြည့်ပေးမလဲ 야야야, 너부터 좀 바르게 살아라. နေ့အသက်တာအရင်ပြောင်းအောင် 나는 너를 사랑한단다. ငါနေ့ကိုချစ်တော့ချစ်တယ် 너가 지금 망가지고 있잖아. ဒါပေမဲ့နေ့အသက်တာကတလွဲလေ 나는 너를 사랑하는데 ငါနေ့ကိုချစ်တယ် 네가 망가지고 있는데 ဒါပေမဲ့နေ့ပြည့်စည်နေပြီ 내가 너부터 세워야 되겠다. အဲ့အတွက်ကြောင့်နေ့အသက်တာကိုငါအရင်ပြင်ရမယ် 네 가족은 뒤로 하고 ဆိုတော့နေ့မိသားစုတွေဘေးဖယ်ထား 내가 너부터 세워야 되겠다. 너부터. နေ့အရင်အသေးချာဖြစ်မှရမယ် 그러면 그만큼 내 가족의 구원이 늦어져 버리는 거야. အဲ့လိုမျိုးစားလှုပ်လို့ရှိရင်ကိုယ့်အသက်တာကြောင့်နဲ့ကိုယ့်ရဲ့မိသားစုတွေကဲတဲ့ချင်းရနှောင့်နှေးကုန်မှာဖြစ်တယ် 아, 생각해 보면 모르셔요? ဆိုတော့အဲ့ဒါကိုစဉ်းစားကြည့်ုံနဲ့မသိနိုင်ဘူးလား 이 머리를 만들어 주신 분이 누군데? ဒီခေါင်းကိုဖန်ဆင်းမိတာကဘာလို့လဲ 생각을 넣어 주신 분이 누군데? စဉ်းစားတက်အောင် 마음을 ဘယ်သူက 넣어주신 분이 누군데? စိတ်နှလုံးသားကိုဘယ်သူထည့်ပေး 귀를 တာ 만들어 주신 분이 누군데? 이 나하고 누가 반대를 눈을 만들어 해라. 주신 분이 누군데? မျက်လုံးကိုဘယ်သူကဖန်ဆင်းမိတာလဲ 말씀으로 하나님의 뜻을 생각을 하고 살아야 됩니다. ဆိုတော့ကိုကဒီနှုတ်ကပတ်တော်ကိုအသေးချာစဉ်းစားပြီးအသက်ရှင်နေသူဖြစ်ဖို့လိုတယ် 그쵸? ဟုတ်တယ်မလား 그래서 우리는요 엄청난 사명감을 가진 거예요. ဆိုတော့အဲ့အတွက်ကြောင့်မလို့ကျုံတို့ကကြီးမားတဲ့တာဝန်ရထားတဲ့သူလို့လည်းပြောလို့ရပါတယ် 제가 영화를 하나 봤는데요. ဆိုတော့ကျွန်တော်ရုပ်ရှင်တစ်ခုကိုကြည့်ပါတယ် 제가 영화 보는 거 되게 좋아하거든요. ဆိုတော့ကျွန်တော်ကရုပ်ရှင်ကြည့်ရတာအားသဘောကျတဲ့သူပါ 근데 제목이 라이언 일병 구하기예요. 라이언 일병. ဆိုတော့ဗောနော်ဒီခေါင်းစဉ်ကကြတော့ဒီ lion လို့လူမျိုးကိုဗောနော်ရှာတယ်ဆိုတဲ့အရာဖြစ်တယ် 미국 전쟁이 났습니다. ဆိုတော့စစ်ပွဲဖြစ်တာဖြစ်တယ် 그런데 아들이 5이 있었어요. ဆိုတော့သူ့မှာဗောနော်တားကြီးပဲ9ယောက်ရှိတယ် 근데 다 전쟁터에 갔어요. ဆိုတော့စစ်ပွဲကိုသွားကြတယ် 형제들이 다. ဆိုတော့ဗောနော်ခါရဲဗောနော်ယောက်ျားလေးတွေ 아버지도 없고. ဆိုတော့ဖခင်လည်းမရှိဘူး 이제 그런데 똑같은 이름이 계속 전사자 사망에 올라오는 겁니다. ဆိုတော့ဗောနော်တူညီတဲ့နာမည်စရင်ဗောနော်တောက်လျှောက်ထွက်လာဖြစ်ပါတယ် 라이언 누구, 라이언 누구, 라이언 누구. ဗောနော် lion ဘသူ lion ဘသူ lion ဘသူဆိုပြီး 한 가족이야 다. အဲ့ဆိုတော့တမိသားစုရဲဆိုတာဖြစ်တယ်လေ 나라를 지키기 위해서
5명의 형제들이 다 전쟁터에 간 거예요. ဆိုတော့နိုင်ငံကိုကောက်ွယ်ပေးဖို့အတွက်ဒါလည်းပေါ့နော်ညီကို9ယောက်ဆိုတော့ 근데 4명이 다 죽어버렸어요. ဒါပေမဲ့4ယောက်သေပါတယ် 그런데 마지막 하나 남은 그 라이언도 가장 치열한 전쟁터 속에 지금 있는 거예요. ဆိုတော့ပြီးတော့နောက်ဆုံးတစ်ယောက်လိုင်းယန်တစ်ယောက်ကျန်တယ်ဒါပေမဲ့သူလည်းပဲတကယ်ကိုပြင်းထန်တဲ့စစ်မြေပြင်နေရာမှာရောက်နေ 그걸 대통령이 알고요. ဆိုတော့အဲ့ဒါကိုသမ္မတကြီးကသိသွားပြီးတော့ 특공대를 조직했습니다. ဆိုတော့ပေါ့နော်အမြန်အထူးကယ်ဆယ်အဖွဲ့ကိုပို့ပေးတယ် 그 마지막 남은 라이언을 반드시 살려서 집으로 돌려보내라. ဆိုတော့အဲ့နောက်ဆုံးကျန်တဲ့လိုင်းယန်ကိုအရမရမကကဲတင်ပြီးတော့မှသူ့အိမ်ကိုရအောင်ပို့ပေးတယ် 그래서 특공대가 조직됐어요. ဆိုတော့အဲ့လိုမျိုးနဲ့ပေါ့နော်အထူးတက်ကို 그 လွတ်လိုက်တာ 전쟁터를 막 헤매는 거예요. အဲ့ဆိုတော့ပေါ့နော်စစ်ပထမတော့စစ်ပွဲထဲမှာရောင်းလဲလဲ 누굴 찾아요? ဘယ်သူ့ကိုရှာတာ 라이언을 찾는 겁니다. လိုင်းယန်ကိုရှာတာ 그러면서 이 특공대가 한 명씩 한 명씩 죽어가는 거예요. ဆိုတော့အဲ့လိုမျိုးအဲ့လိုင်းယန်ဆိုတဲ့သူကိုရှာရနေပြီးတော့အထူးတက်တွေလည်းတယောက်ပြီးတယောက်သေတဲ့အရာဆို 마지막에 라이언을 찾았습니다. တော့နောက်ဆုံးလိုင်းယန်ကိုရှာတာဖြစ်ပါတယ် 그 라이언을 살려냈어요. ဆိုတော့နောက်ဆုံးလဲကြောက်သူ့ကိုကယ်လိုက်တယ် 그런데 그 라이언을 살리기 위한 그 특공대의 리더가 있었습니다. ဆိုတော့ဘောနော်အဲ့လိုင်းယန်ကယ်ဖို့အတွက်နဲ့ဘောနော်အထူးတက်ရဲ့ခေါင်းဆောင်ရှိပါတယ် 그 사람도 총에 맞아 죽어가는 거예요. ဆိုတော့သူလည်းပဲတနက်အပြစ်ခံရ 그 한 사람을 살리기 위해서 အဲ့တယောက်ကိုလူတယောက်ကိုကယ်ဖို့အတွက် 많은 사람이 피를 흘려 죽었어요. ညာစွာသောသူတွေရဲ့အသွေးတွေ 마지막 한 사람도 죽어가면서 အခုနောက်ဆုံးတယောက်လည်း 이렇게 သေ 말하는 ကန်နီး 겁니다. ဒီလိုမျိုးပြောခဲ့တယ် 너 한 사람 때문에 얼마나 많은 사람 피를 흘려 죽었는지 모른다. ဆိုတော့တစ်တယောက်ကြောင့်နဲ့ညာစွာသောသူတွေရဲ့အသွေးတွေစီးဆင်းခဲ့ရတယ် 그들도 누군가의 아버지며 자식이었다 이 말이에요. ဆိုတော့သူတို့တွေလည်းပဲတယောက်ယောက်ရဲ့ဖခင်ဖြစ်မယ်တယောက်ယောက်ရဲ့သားသမီးတွေဖြစ်မယ် 그런데 우리는 명령을 받았다. ဆိုတော့ဒါပေမဲ့ငါတို့ကအဲ့ဒီမိတ်ကိုရခဲ့တယ်ငါတို့ကစစ်သားတွေ 그래 너를 살리는 거다. အဲ့အတွက်ကြောင့်နေ့ကိုလာခဲ့တာ 우리의 죽음이 헛되지 되게 만들지 마라. အဲ့ကြောင့်ငါတို့တည်သွားတာအကျိုးမဲ့မဖြစ်အောင်လုပ်ပေး 열심히 살아달라고 그러는 거예요. ဆက်ပြီးတော့မှစ조사စားအသက်ရှင် 그리고 ပေး 죽었어요. အဲ့လိုမျိုးနဲ့ပြောပြီးအဲ့ပုဂ္ဂိုလ်ကသေပါအောင် 여러분 내 뒤에 몇 명 있어요? ဆိုတော့ကိုနောက်မှာဘယ်နှစ်ယောက်ရှိ 최소한 လဲ 30명 있습니다. အယောက်30 내가 헛되게 살면은 ကိုကအကျိုးမဲ့ပဲစိတ်ကြိုက်ပဲအသက်ရှင်နေရင် 내가 구원받기 위해까지 얼마나 많은 사람들 수고와 희생을 했는데 ကိုကယ်တင်ခြင်းရဖို့သူများတွေအပင်ပန်းခံအနစ်နာခံလုပ် 제일 ပေး 먼저 ခဲ့တယ် 예수님의 피를 흘려 죽어주셨습니다. အရင်ဆုံးသခင်ရှုရဲ့အသွေးစီးဆင်းခဲ့တယ် 예수님의 제자들이 순교를 당했습니다. ဆိုတော့ပြီးတော့သခင်ရှုရဲ့တပည့်တော်တွေကအသက်ကိုပေး 이 ခဲ့တယ် 복음이 우리에게 전해지기 위해서 ဆိုတော့ဒီဧဝံဂေလိတရားကျွန်တော်တို့တွေစီ 얼마나 စီရောက် 수많은 လာဖို့ 사람이 အတွ 피를 က် 흘려 죽었는지 아십니까? များစွာသောသူတွေရဲ့အသွေးတွေစီးဆင်းခဲ့ရတယ်မလား 이 성경이 기록되기 위해서 ဆိုတော့ဒီကျမ်းစာရေးဖို့အ 여러분이 တွက် 가지고 နဲ့ 있는 성경 ကိုကင်နေနိုင်တဲ့ကျမ်းစာ 이게 피요 피 ဒါအသွေးလို့ပြောလို့ရတယ် 이게 생명입니다. ဒါတကယ်အသက်ဖြစ်ပါတယ် 많은 사람의 생명이 바쳐진 거야. များစွာသောသူတွေရဲ့အ ဖြစ် သက် လာ ကို လို့ ရှင်း ရှင် လာ ပါရ ရတယ်အသွေးကိုလာပေးတာဖြစ်တယ် 그렇지 않아요? မဟုတ်လား 가볍게 여기면 되겠습니까? ဒါကိုပေါ့တန်စွာပဲသဘောထားမယ်ဆိုဖြ 이 စ် 성경을 ဒီကျမ်းစာကို 이 성경이 우리에게 전해지기까지 여러분 내가 헛되게 살면은 내 뒤에 있는 사람은 다 지옥 떨어져 버린 거예요. ဆိုတော့ကိုကအကျိုးမဲ့ပေါ့တန်စွာပဲအသက်ရှင်နေမယ်ဆိုလို့ရှိရင်ကိုနောက်ဆက်တွဲတွေအကုန်လုံးကဘယ်လိုငရေပဲဖြစ်ပါတယ် 지옥 간 부자 있지 ဆို 않습니까? တော့ငရေတွေကြာသွားတဲ့တထေး 평상시에는 살아있을 때는 육신의 즐거움과 쾌락에 취해가지고 살다가 ဆိုတော့တပွားလုံးအသက်ရှင်နေတဲ့ကာလမှာကြာတော့ကာမဂုဏ်ခံစားဖို့အတွက်အပျော်ပါအတွက်ပဲအသက်ရှင်ခဲ့တယ် 미루고 미루다가 ဆိုတော့ဘာလို့တစ်ခုခုဆိုလဲ အ နောက်မှ မြင့်ကို နောက် ဆ မှ န်းတာက ဆိုပြီးတော့မှမယုံကြည်ရသူလိုပဲအသက်ရှင်ခဲ့တယ် 지옥 떨어졌어요. နောက်ကျတော့ငရေကြပါအောင် 지옥 얘는요 불신자가 없습니다. ဆိုတော့ငရေတွေကြာသွားတဲ့အချိန်ကြာမှာပေါ့နော်မယုံကြည်ရသူဆိုတာမရှိတော့ဘူး 불신자가 한 사람도 없다는 거 아세요? ဆိုတော့ငရေထဲမှာမယုံကြည်ရသူတရားမှမရှိဘူးဆို 이 တော့ 세상에는 불신자가 있어도요. ဒီလောကမှာဒါမယုံကြည်ရသူရှိတာ 이 지옥 간 부자 보세요. ငရေတွေရောက်သွားတဲ့တထေးကြီးကိုကြည့် 하나님께 간절히 기도하잖아요. အဲ့ကျမှဖျားသခင်ထံပြင်းပြဆို 전도하잖아요. ဧဝံဂေလိသွားလို့ 누구를 위해서? ဆိုတော့ဘောနော်ခါရဲဘသူအတွက်ဆိုပြီးတော့ 자기 가족을 위해서. မိသားစုတွေအတွက် 내 형제 5이 있으니 ဆိုတော့ကျွန်တော်ညီကို9ယောက်ကြံခဲ့တယ် 자기하고 똑같이 살거든. ဆိုတော့ကျွန်တော်လိုပဲတူညီစွာ 자기 အသက် 아버지 ရှင်နေ 집에 တယ်ကျွန်တော်ရဲ့ဖခင် 자기가 살던 대로 ဆိုတော့ကျွန်တော်နေခဲ့တယ်လို့ပဲ 똑같이 사는 자기 형제 5이 တူညီ 있으니 စွာအသက်ရှင်နေတဲ့ညီကို9ယောက်ကြံနေတယ် 이곳에 오지 않게 해달라고 သူတို့တွေဒီနေရာကိုမရ 지금도 အောင်လုပ်ခဲ့ 기도하는 တာ 친구. အခုလည်းတောင်းနေမှာ 누가 기도합니까? ဘယ်သူကတောင်းတာလဲ 먼저 간 우리 조상들이 ဆိုတော့ဘောနော်ခါရဲအရင်ဘောနော်ရောက်သွားတဲ့သူတွေ 우리 부모가 ဆိုပြီးတော့အခုကျွန်တော် 우리 형제가 ဆိုတော့ဘောနော်ကျွန်တော်နဲ့ပတ်သက်နေ 구원받지 못하고 갔을지라도 ကက်တချင်းမရဘဲနဲ့တွားခဲ့ရတာ 지옥에서 ပြီးတော့ဒါပေမဲ့ငရေ 누구를 ထဲ 위해서 မှာ 기도하겠습니까? ဘသူအတွက်သူတို့တောင်းနေ 사랑하는 နေ 사람을 위해서 기도한다 이 말입니다. ချစ်ရတဲ့သူတွေအတွက်တောင်းပေးနေလိမ့်မယ် 간절하게 기도한다 이 말입니다. ပြင်းပြစွာတောင်းပေးနေလိမ့်မယ် 기도 안 할 것 같아요?
들어리 슈퍼 땅미면에 니니메 너도 와. 니레 라게 가시고 가족들을 불러드리겠어요? 저 알루미오 란코레도 그 심고 무서운 곳에? 저 짝보 가운데 니야래요 래 여러분, 우리는 정말 책임감을 가지고 살아야 됩니다. 저 니고 마음마 쫑노아 되게베 따온 시레 소레 생네 아저씨몰로 바래 베드로전서 3장 띠삐또 1절. 잉에 띠 자, 같이 읽겠습니다. 베드로전서 3장 1절, 1절, 2절. 띠삐 칸지 또 잉에 띠네 니 피바래 두과 페야 자, 이 말씀을 꼭 아내들에게만 적용을 하면 안 되겠죠. 저 디젠바이고 다 스니데리အတွက်ပဲ မိန်းမတွေ အတွက်ပဲ ဆိုပြီးတော့မှ ပေါ့နော် သွားပြီးတော့ စဉ်းစားမှာ မဟုတ်ပါဘူး 남편들 이제 신났습니다. ဆိုပေါ့နော် ဒါကို ဖက်လက်ဖက်ပြီးတော့ ယောက်ျားတွေက သဘောတွေ 자 잘 들어. 잘 이거 들어. 대차 나타. 순복하라고 그러잖아. 얼마 원칸 카이나래 나칸 카이나래 자, 몰라. 그렇게 써먹으라고 주신 말씀 알로 아닙니다. 어떤 차보 빼라의 짬이 뭐노? 그 아내가 깨닫고 아내가 스스로 자발적으로 남편에게 순복을 해야지. 저번에 스니데야 다오 나래 더버 빡비로마 코키몬데 돼. 뭐너 원칸에야 나칸에야 로아마. 하나님 말씀 이렇게 돼 있으니까 피아이노크버도 로벼라래. 순복해. 니로 원칸 자. 그러라고 주신 거 아니에요. 알로묘 똥모 빼라 못 봐오. 남편들은 다소이 키몬데리야오. 남편에게 주신 말씀이 있어요. 키몬데리오 빼라이노크버도 시. 아내에게 주신 말씀 아내들이 받아야 되고 저 스니데오 빼라이노크버도 스니데리 아티와 칸. 남편들에게 주신 말씀은 남편들이 받아야 돼요. 에타메 키몬데리오 빼라이노크버도 시래. 이 말씀을 가지고 자, 라디오 까이미로마. 이렇게 하라고 준 게 아닙니다. 자, 알로미오 알레 토보 베이라의 자, 자마이도. 여기서 보고 싶은 게 뭐냐면 아, 자, 그 디마 법야치네 야발레 소인. 도를 순종치 않는 자라도 자, 때야로 나무 탕게레 두 피따라마. 그 말은 구원받지 않은 사람들, 수로라가 그디 찜메야레 두 피따라마. 하나님을 믿지 않은 뿐만 아니라 저번에 피아티케오 메용나니마가. 도리어 대적하는 사람들, 셋진의 두 피에 피나이네. 그런 사람이라 할지라도 알로미오 두 피에 나마. 아내의 말로 말미암지 아니하고 자, 스니데의 사가장 모호. 아내의 올바른 행위, 자, 스니데의 만간의 진짜. 올바른 믿음 뼈지나가 만간의 뜻다 만간의 용기. 에서 나오는 바른 삶, 자, 에야니 털라의 뜻다. 그것을 봄으로 말미암아 알아오 미야의 돼. 믿지 않는 남편이 구나 메용우소의 키몬데야. 대적하는 남편이 센진벨롱니의 키몬데야. 하나님께 더욱더 가까워질 수 있다는 거예요. 피아트킨의 니꺼때도 필라메. 구원받을 수 있는 기회를 얻을 수 있다는 얘기예요. 그때진 띠자야나이네 아쿠이에 야라메. 하나님이 그 집에 그 아내의 행위로 말미암아 그 남편을 구원하시기 위해서 방문하실 수 있다 이 말입니다. 저번에 에이의 에인당마 스니데의 아따따 앞이 키몬데오 깨티 침피보드 피아가 야라나이네 수업시바래. 맞죠? 하더말라. 그러니까 먼저 구원받은 사람이 아스로 에이 깨티 침야 다레 두리야. 하나님을 경외하고 피아오 짜유네 아따따 피아. 정말 말씀에 순종하면서 비록 누구보다 다이나칸 뜻신의 아따따 피아. 바르게 살아가면은요, 알루미오만 간사 뜻신이 때가 되면은 체이트네 카마. 하나님 역사하시는 거예요. 피아 아무티샤마 피데. 들어가시는 겁니다. 저번에 피아 윈라마 피데. 방문하시는 거예요. 저거 에울랄레. 역사하시는 겁니다. 뼈지나가 코 앞이 알로디 로도메. 맞죠? 알아면은 몰라. 그러니까 먼저 구원받은 사람이 어떻게 살아야 됩니까? 에트자 이인성 깨티 친야 다레 소인 블로 뜻이야말레. 내가 속해 있는 곳, 거기에도 많은 이뤄진 영혼들이 있을 거예요. 저 비록 고 빠따니야의 원지말레베 찌라인 뼈손의 원인이များစွာ ရှိနိုင်တယ်. 거기에 구원받은 사람이 나 한 사람만 있다면요. 저번에 아케위 고 빠따니야의 ပတ်ဝန်းကျင်မှာ
깨리 체야다래 두아 꽃다역 왜 피네래 소이. 하나님이 거기에다 심어놓으신 목적이 있을 거예요. 아소에 피아가 꼬 애니야마 타라 이유에 심마 바로 베리. 30배, 60배, 100배의 열매를 위해서일 겁니다. 서구나 뼈게들로 아사 30, 아사 60, 아사 100 원어 아디오 야나이 모드에. 하나님이 역사하실 수 있는 통로가 돼야 됩니다. 통로. 서 에이트잠로 피아드킨 알로로로 야래 자게. 하나님이 쓰실 만한 사람으로 준비되는 삶을 살아가야 됩니다. 서 피아드킨 아똥뷰로 야래 두 피안 과 아따시야메. 그래서 우리 가정이 내가 속한 곳이 이 하나님의 이 약속이 이루어지는 것을 우리가 경험하고 보고 살아가야 되지 않겠습니까? 서원아 알루미오네 꼬의 앵당 비록 꼬빠tânနေ ရတဲ့ ပတ်ဝန်းကျင်က တကယ်ပဲ ဖျားရဲ့ အမှုတွေ ပေါ့နော် ထင်ရှားလာတယ် ဆိုတဲ့အရာ အဲ့ဒီ အရာတွေကို ကိုမြင်ရဖို့ မလိုအပ်ဘူးလား 한 사람, အကြောင်း တစ်ယောက်တော်သူ 그 한 사람을 찾습니다. တစ်ယောက်တော်သူကို ဖျားရှာနေ 하나님이 찾아요. ဖျားရှာနေပါတယ် 우리가 다 그 한 사람이 됐으면 좋겠어요. ဆိုတော့ ကျွန်တော်တစ်ယောက်မှကျန် တစ်ယောက်တော်သူ ဖြစ်ဖို့လိုတယ် 그래서 우리 가정이 세워지고 အဲ့ဆိုရင် ကျွန်တော်ရဲ့ အိမ်ထောင်ကို တည်ထောင်နိုင်မယ် 우리 교회가 세워지고 အဲ့ဆိုရင် ကျွန်တော်အသင်းတော် တည်ထောင်နိုင် 내가 속한 그 단체가 세워지고 အဲ့နောက်မကဘူး ကျွန်တော်ပတ်သက်နေတဲ့ အဖွဲ့အစည်းတွေလည်းပဲ အသေးချာ 더 ရပ်တည်လာ 나아가서 နိုင်မယ် 우리나라가 잘 되도록 အဲ့တစ်ဆင့်တက်ရင် ကျွန်တော်နိုင်ငံ ကောင်းစားလာမယ် 그 한 사람을 찾는 거예요. အဲ့ဆို အဲ့လိုမျိုးလုပ်ပေးနိုင်မဲ့ ပထမဆုံး တစ်ယောက် ဖျားရှာနေ 자, 그래서 정말 우리가 그리스도인이라는 위치로서 너무 중대한 그런 책임감을 가지고 우리가 하루하루 주님이 주신 매 순간순간마다 정말 진지하게 두렵고 떨리는 마음으로 그렇게 살아야 되겠습니다. ဆိုတော့ကျွန်တော်ကကေဝဲစစ်မှန်တဲ့ခရိယန်တရားအနေနဲ့ကြီးမာတဲ့တာဝန်ယူဖို့ပေါ့နော်အနေထားချင်းခံရတာဖြစ်တဲ့အဲ့အတွက်ကြောင့်ကိုယ့်ရဲ့တရက်တာကိုယ့်ရဲ့အချိန်တွေကိုတကယ်အသေးချာလေးနဲ့စဉ်းစားပြီးတော့မှာပေါ့နော်အသက်ရှင်လျှောက်လန်းတဲ့အရာဖြစ်ဖို့အတွက်ဖြစ်ပါတယ် 자, 같이 기도하겠습니다. 주가수다야 아버지 하나님 감사합니다. 파피아킨 주의 제수 드마레 우리를 통해서 계획하신 선하신 뜻 반드시 이루어지도록 우리가 살겠습니다. ကျွန်တော်ပေါ်မှာထားတဲ့ 파피아의 ကောင်းမြတ်တဲ့လူတော်ပြေဝနိုင်ဖို့အတွက်ကျွန်တော်သက်ရှင်ပါမယ် 우리의 결단과 결심이 흐트러지지 않도록 붙잡아 주십시오. ကျွန်တော်ရဲ့တန်တိတ်တန်တွေဆုံးဖြတ်ချက်တွေဝေဝါးသွားခြင်းမရှိအောင်မဆာပြီးတော့ 때마다 말씀으로 교훈해 주시고 သူချိန်ခါနဲ့သူလိုအပ်တဲ့နှုတ် 하나님의 선한 일을 행하기에 부족함이 없는 사람들로 더욱더 세워 주시옵소서. ဖဖျားရဲ့ကောင်းမြတ်တဲ့မှုကိုပြုဖို့လိုအပ်ချက်မရှိသောသူဖြစ်နိုင်အောင်မဆာတော့ဘူးပါ 우리의 가정이 세워지도록 역사해 주시고 ကျွန်တော်ရဲ့အိမ်တောင်ယက်တည်နိုင်မှုအတွက်လည်း 우리 교회가 세워지도록 역사해 주시고 ကျွန်တော်တင်တော်ယက်တည်နိုင်ရတဲ့ 더 나아가서 우리나라가 잘 되게 도와주십시오. တဆင့်တက်ပြီးတော့မှနိုင်ငံမှာကောင်းစားရတဲ့ခွင့်ကိုမ 주님이 ဆာတော့ဘူးပါ 능력으로 역사해 주실 줄 믿습니다. ဖဖျားရဲ့တကူတော်အဖြစ်အမှုများထင်ရှားစေမယ် 그 ဆိုတာယုံကြည် 주님의 ပါတယ် 역사의 통로에 도구에 그 한 사람이 우리 모두가 되게 해 주옵소서. ကဲပဲ ဖဖျားရဲ့အမှုထင်ရှားနိုင်ဖို့အတွက် ဂျာကန်အနေနဲ့အသုံးပြုခြင်းခံရတဲ့ကျွန်တော်တယောက်မကျန်ဖြစ်နိုင်အောင်မဆာတော့ဘူးပါ 그리고 우리 주님 배울 때에 잘하였다 충성된 종이라 칭찬받는 사람들이 다 되게 해 주옵소서. ထိုကဲ့သို့ဖြစ်ခြင်းအဖြစ် ဖဖျားနဲ့ပြန်တွေ့တဲ့အခါမှာလည်းပဲတာတို့တဆရှိသောငေသားကောင်းဆိုပြီးတော့မှချီးမွမ်းခြင်းခံရသောသူများဖြစ်နိုင်အောင်မဆာတော့ဘူး 우리의 나머지 육신을 입고 살아가는 생애가 하나님께 영광이 되기를 원하오며 예수님의 이름으로 기도합니다. ကျွန်တော်ရဲ့ကျန်ရှိတဲ့သက်တာလည်းပဲ ဖဖျားရဲ့ဘုံတော်နာမတော်ထင်ရှားတဲ့သက်တာဖြစ်နိုင်အောင်မဆာပါမိကြောင်းသခင်ယေရှုနာမ၌ယုသေးစွာဆုတောင်းပါရဖာအာမင်